ဖိတ်ကြားတဲ့ရည်ရွယ်ချက်တက္ကသိုလ်ဒီတာပမောက္ခဆရာကြီးကလည်းဆရာတဆူဖြစ်နေခြင်းကြောင့်သိရှိပါတယ်နော်တစ်ချိန်ဒီမင်းသားလဲသူတိုင်းဒီမှာထိပြီးအုပ်ချုပ်မင်းလုပ်တဲ့ရှင်မင်းရာတို့ရရှိသွားပြီတက္ကသိုလ်ဆရာကြီးကြွလာရင်လည်းအကြောင်းကြားလိုက်တက္ကသိုလ်ဆရာကြီးကလည်းဘာဥဒိချက်နဲ့ပြင့်ဖိတ်တယ်ဆိုရသိတော်လဲပညာရှိသူတော်ကောင်းတူဖြစ်ခြင်းကြောင့်ကြွသွားလိုက်ပါတယ်နော်ဟိုရောက်တဲ့ချိန်ကကြတော့ရှင်မင်းကသူတို့ပြောကြသူကိုငယ်စဉ်ကရိုက်ခဲ့တဲ့ဒဏ်ရာတစ်ချက်ကိုမှတ်မိရလားဆိုပြီးတော့ဆရာကြီးကိုပြန်ပြီးတော့မေးတယ်နော်အဲ့ဒီခါမှာဆရာကြီးကအဲ့ဒီဒဏ်ရာတစ်ချက်ကိုအကြောင်းခံပြီးတော့ဆရာကြီးကိုပြစ်ဒဏ်ပေးတယ်ဆိုကြပါစို့ဒီခါမှာဆရာကြီးကနေပြီးတော့အကယ်၍ဟိုတုန်းကတည်းကဒီလိုမဆိုးဆုံးမှခဲ့လို့ဒီကိုကျင့်တရားကိုဆက်လက်ပြီးထိမ့်သိမ်းစောင့်ရှောက်မှုမဖြစ်ခဲ့ရင်အရှင်မင်းကြီးထိုချိန်ခါရက်ကအသက်အန္တရာယ်ဖြစ်ကောင်းဖြစ်နိုင်တယ်ဒီလိုရှင်မင်းရတုရတော့မှာမဟုတ်ဘူးဟိုချိန်ခါတုန်းကဆရာကြီးကဆုံးဆုံးမှခဲ့မှုတဲ့အတွက်ဒီကိုကျင့်တရားတွေကိုစောင့်ထိတ်လိုက်လို့အခုချိန်ခါမှာဒီလိုရှင်မင်းရတုကိုရရှိခြင်းဖြစ်တာကိုပြန်ပြီးစဉ်းစားတော့မူပါဆိုပြီးတန်အုပ်တင်တဲ့အခါကျတော့မှသဘောပေါက်ပြီးတော့အဲဒီခါကျမှအပြစ်မှလုံငင်းချမ်းသာခွင့်ပေးလိုက်နော်ဒါကြောင့်လူမိုက်တို့ရဲ့သဘောကတော့ဘယ်လိုရှိလဲသမ္မာဝုဒ္ဓပကုပ္ပတိကောင်းမွန်မှန်ကန်စွာသူတို့ကိုပြောဆိုဆုံးမခဲ့မယ်ဆိုရင်သိပြီးတော့ဒေါသကြီးတယ်ဒါလူမိုက်ရဲ့လက္ခဏာတစ်ခုပဲဒါကတော့ဥဒ္ဒနုသာသနာတော်ဘက်ကနေတဖန်လှည့်ပြီးတော့ပြောဦးမယ်ဆိုရင်ပေါ့နော်ညကစကားလေးနည်းနည်းပြန်ဆက်ဆက်ကြည့်အောင်အနယနယတိဒုံမေတောအတုရာယံနိယောဇတိဒုံနယောတေယသောဟောတိသမ္မာဟုတောပကုပ္ပတိဝိနယံသောနာဇာနာတိသာဓုတတအတ္တသနံဒုံမေတောပညာမရှိတဲ့ငမိတ်သားသည်အနယနိမလမမဟုတ်သည်ကိုနယတိနိမလမလုံး၍ပြတတ်၏အတုရာယံမတိုက်တွန်းသည်မတိုက်တွန်းတိုက်တဲ့လုပ်ငန်းရာမျိုးကိုနိယုံစတိလောက်သာလောက်ပါဟုတိုက်တွန်းတတ်၏ဒုနယောနိမလမကြီးကိုတရားသောအထွတ်အများထတတ်သည်ဟောသည်ဖြစ်၏မမကောင်းမွန်မှန်ကန်စွာဟုတ်တော်ပြောဆိုဆုံးမအပ်သည်ရှိသောပကုပ္ပတိအမျက်ထွက်တတ်၏ဝိနေယံလူဝိနီလူကျင့်ဝယဟံဝိနီယဟံကျင့်ဝကိုနဇာနာတိမတိတတ္တမထိုကြောင့်တတ္တထိုလူမိုက်ကိုအတ္တတနာမမြင်တွေ့ရခြင်းသည်သာဓုကောင်းလှပါပေ၏အဂိတိရှိသေးကအကြောင်းပြပြီးပြောတယ်နော်အဲ့ဒီထဲမှာအနယနယတိဒုံမေတောအတုရာယနိယောဇတိဒုံနယောတရားသောဟောတိသမ္မာဟုတောပကုပ္ပတိဒုံနယောနိမလမကိုတရားသောအထွတ်အများထတတ်သည်ဟောတိဖြစ်၏ဒီဥစ္စာကသိဆိုးတယ်ဘုရားတို့သာသနာတော်ဘက်ကတဖန်လှည့်ပြီးပြောမယ်ဆိုရင်ပေါ့ကတ္တဗဘုရားရှင်လက်ထက်တော်အချိန်ခါကာလကကပိလအမည်ရှိတဲ့ယဟန်တော်တစ်ပါးအကြောင်းကြားဘူးတဲ့ပြိတ္တများလိမ့်မယ်နော်သာသနာတော်နောက်ပိုင်းမှာသူကပရိယတ်ဒီမှာသိကျွမ်းကျင်ပြီးတော့ဇာပေကျမ်းခံတက်ကျွမ်းတဲ့ဂုဏ်တွေကိုအခြေခံပြီးတော့ဓမ္မကိုအဓမ္မလုပ်ကြတယ်အဓမ္မကိုလည်းဓမ္မလုပ်ကြတယ်ဝိနည်းခေါ်တဲ့ယဟန်ကျုပ်တွေကိုလည်းအဝိနည်းယဟန်ကျုပ်မဟုတ်ဘူးလို့လုပ်ကြတယ်ယဟန်ကျုပ်လို့ဘုရားရှင်ပြညာထားတဲ့ဝိနည်းတွေကဝိနည်းမဟုတ်ဘူးလို့လုပ်ပြရုံနဲ့မကဝိနည်းမဟုတ်တဲ့ကျုပ်တွေကိုလည်းဝိနည်းပါလို့ဒီလိုလုပ်ပြတယ်ဝိနည်းကိုအဝိနည်းအဝိနည်းကိုဝိနည်းဒီလိုလုပ်ပြတယ်နော်အဲ့ဒီပုံစံစနစ်ဖြင့်သူကသာသနာတော်မှာနေထိုင်ခဲ့တဲ့အတွက်ဘာလုပ်တာလဲနီးမှလမ်းမှကိုအထွတ်အမြတ်ထားပြီးတော့သာသနာတော်မှာနေထိုင်ခဲ့တယ်နီးမှလမ်းမှကြီးကိုအထွတ်အမြတ်ထားပြီးသာသနာတော်မှာနေထိုင်ခဲ့တဲ့အတွက်ကြောင့်ဒီကမိလယဟန်ဘာဖြစ်တယ်လဲဒီနေ့နေရရောက်နေရတယ်နော်ကျုပ်အပယ်လေးဘုံကကျုပ်ခွေလုတ်ခွေမရချသေးဘူးဒီတော့လူမိုက်တို့ရဲ့သဘောကဘယ်လိုသဘောရှိလဲလို့မေးရင်နီးမှလမ်းမှကိုနီးမှလမ်းမှလုပ်ပြီးပြတ်တတ်တယ်မှားရင်မှားတယ်လို့သိတယ်ဆိုရင်ဒါကတစ်ဖက်ကကောင်းနေသေးတယ်ဒီအတိုင်းတည်းအရ
Marago, Mamare, Tompo, Mani de Jensen the Kugo, they go Marello, swing, use a bit under the Gila, no? Didn't but the Biro, Nenali the Boba on the Chinga Hoga, Abanaga, Dogdali, Lassie, the Kondo Checklin in the Tapion. Yes, Sofia. Godla Dani Maki did the Zari Jati. Godla Dani Takudo. Lama did the Kuya. And need dog the Kuya, away one my seat. Godla Dani, a Chesha Jet, Lama Dima. Benama Dizini. Dala Amisi, Bona Yali, you say of God. The Bona Yoga. Now can Jogo Bian be sensitive, Gila. Do the cook, the city. To do a doing go, yet the Yahandrozili, Kamyamia Yoki Japare. The dogo a chekami, the Dala Amisi, Bona Yago. Gosragan, you are a bit Jubida, the do a doing labi, meeting, knitting it. Yet the Wada Musum, Boguri, the Rokamyamia, Yoshi get Buddha. Nazo Ujanov Yasa Yoki Babi Sujava, no? Yashi Yoshi Dare, Chinkama Nidala Amisi, Bona Yaga, Bona Riga, Piashin, and Singapore. Sayo Lare, Piashin, I let down Dia Hobo and Sabi, the Gastaya. Sally Chinkama the Garuma, Agara, what do you call it? Kind loaned a jump judgment, this only the Radiafi. Yonji's or Gogo, she got headed. Siagon to Magomia Shiva, Timagon to cook Miki. Apilo Miale. Siavon zone, Diva Yahuda, Siavon zone, Nabuja. Wada Bonzone, Yabuja. Yede Bonzon, Yede Yahan Bonzone, Pumia Bujaro. Wada Bonzon needed, Ligaram Marimo, Quaja, Weaver Hennes, one Ari, Machine Finida, go catching a day. Taja. Agara, when you correct, Kailunde, a jump judge, go where she got headed. Siagon to Magomia Shiela, Miro. Bonariga, Druya, Chini Yali. Janly Denja Taja, no? Ariman, Dialego, Natiga, Wada, the Mari, Sujaba, Gangaya, a Jogo, Lamakan, Boguri, let Yoshi Jar, Osira, the Mari. The Pega Ladra did the Mari, let Yoshi Jar. Wada Bono, Dialego, Yoshi Jar, the Cho, the Mana, Yamanariga, Value Hole, Nati Dina, Nati Yeda, Nati Fruit, and Nati Dugada, Dugadana, Gamana. Salawi Bago Nati Ayan Logo Nati Brologo Nati Mada Nati Bida Nati Dada Oba Badiga Nati Logi the Mana Yamana the Megada Mabadi Bana Ye Imensa Loga Brinsa Logantia Binya Disi Gadawa Bawe Dindi Diwada Droga Hoja Nima Lama Vimelu Nima Lama Lobiro Honija, no? Abiorale Nati Dana Pelu Mesoye at Luya at Ludidili at Jule Machiu. Nanti Yeda at Lugigi, Luiladi at Lugigi, at Ludana at Jodiatura, Machiu. Nadi Huda. There you go. You may use some shall be Melo, Belo Gudo at Jodiama, Mayahang. Nadi Dugada Dugdana Gaman and Palawi Bago. Do the idea, Jadigo, but the other Lunju, do the Jadi Jop Gone at Joe. Do the idea, Jop Magone at Josra, Masiva, the Gaidi Senatida, no? Ariwada the cook. Gona Loyale Gonjo Miabo, Magona Lulu Magonjo Miabo. Ariwada the Kugo, Yabi doing it at Bogori, a Jambi Senatida. You are not going to look at Yogi needed Bogori, look at Yabia Lavi solution, look at it, see a drum like Sanama. No? Fellow Joko Gone, what are they? Gona Lule Gonjo, Beluma Miao, Magona Lule, Magonjo, Beluma Miahamu, the Druya Wada. Do the Madin Yabia on which you need water the cook, no? Not the cook, Bosoraga Bale, Nati Bida, Nati Mada, a Mesra Masibu, a Pesra Masibu. Oh, Navi. Roboni Raga Pale, a me Aboma Magona, Jilo Dole, Magonjo, Mayahang. A me Boma Gona, Jilo Dole, Gonjo, Mayahang. A pay Boma Magona, a low dingo Bilo Bemelo, Magonjo Miao. A pay Boma Gona, would you marry Judo Bemelo, let Gona at Joveluma, Mayahamu? Miva Aboma Judo, Lujuda, Doma, no?
ကောင်းကျိုးမရဘူးလို့လက်ခံနေတဲ့ဝါဒမိဘကိုပြင်းမနေတာတောင်မှဘာမှအပြစ်မရှိပါဘူးလို့ပြောနေတဲ့ဝါဒဒီတဲ့ဆိုရတဲ့ဝါဒအမျိုးရှိနိုင်ပါမလားမရှိနိုင်ဘူးပဲဒါပေမဲ့လို့ဒါလောက်မှားနေတဲ့နီးမှန်လမ်းမှန်ကိုလူမိုက်ဆိုတာကဘာသဘောရှိလဲနီးမှန်လမ်းမှန်လုပ်ပြီးပြတ်တတ်တယ်ကြောက်ဖို့မကောင်းဘူးလားသိကြောက်ဖို့ကောင်းတယ်နော်နောက်တစ်ခုနတ္ထိတတဩပပတိကသေပြီးတော့ပရိသတ်တွေနေတဲ့သရဝဆိုတာကမရှိပါဘူးတဲ့နော်နတ္ထိအယံလောကနတ္ထိပရောလောကဒီလောကဆိုတာလည်းမရှိဘူးတမလွန်လောကဆိုတာလည်းမရှိဘူးတပါးသောလောကဆိုလိုတာကတော့ဒီလောကကနေဟိုဘက်လောကဒီစัจ java လာကနေဟိုဘက်စัจ java လာကိုတွားပြီးဖြစ်တာဆိုတာမရှိဘူးဟိုဘက်စัจ java လာကဒီစัจ java လာလာပြီးပြောင်းဖြစ်တယ်ဆိုတာလည်းမရှိဘူးသေပြီးနောက်ဖြစ်တဲ့သရဝဆိုတာလည်းမရှိဘူးနတ္ထိလောကေသမဏပြမနာသမဂတသမ္မာပฏิပါဏယေဣမိသလောကပရိစ္ဆလောကတရားပညာသစ္စည်းကတဝပဝေတိတိဒီလောကတမလွန်လောကနှစ်ခုလုံးကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိပြီးတော့ဟောကြားပြတာဆိုဆုံးမှနိုင်တဲ့အောင်းမွန်စွာကျင့်လို့တပ္ပိညတဉာဏ်ကိုရရှိတဲ့မမသမ္ဗုဒ္ဓဘုရားရှင်တို့ယဟန္တာပုဂ္ဂိုလ်တို့အရိယာသူတော်ကောင်းတို့ဆိုတာလောကမှာမရှိပါဘူးသူကဒီလိုမရှိတဲ့ဝါဒလက်ခံတယ်နော်လူမိုက်တို့ရဲ့သဘောကဘာဖြစ်လဲနီးမှလမ်းမှကိုတော့လေနီးမှလမ်းမှလုပ်ပြီးတော့ပြတ်တတ်တယ်အဲ့ဒီဝါဒသမားတွေလည်းဒီရွာလေးရောက်နောက်တစ်ဖက်ကကြတော့လည်းဘာဖြစ်ပြန်လဲအဋ္ဌိဒိနာအဋ္ဌိယိတအဋ္ဌိသုတ္တအဋ္ဌိဒုက္ခဒုက္ခနာကမ္မနာသူတို့နဲ့ထိတ်တိုက်ဆန်းကျင်ပဲအဋ္ဌိဒိနာအဋ္ဌိယိတအဋ္ဌိဟုတ္တအဋ္ဌိဒုက္ခဒုက္ခနာကမ္မနာဖလံဝိပါကောအဋ္ဌိယံလောကောအဋ္ဌိပရောလောကောအဋ္ဌိမာတအဋ္ဌိပိတအဋ္ဌိတတဩပပတိကအဋ္ဌိလောကေသမဏဗျမနာသမဂတသမ္မာပฏิပါဏာယေဣမိစ္ဆလောကံပရိစ္ဆလောကံတရားပညာသစ္စည်းကတဝဘဝေတင်တိထိတ်တိုင်ဆန့်ကျင်မဲ့သမဏဗျမနာတချို့လာပြန်တယ်နော်အဋ္ဌိဒိနအလှသေးသေးလှူလဲအကျိုးရှိပါတယ်အဋ္ဌိယိဋ္ဌအလှကြီးကြီးကျယ်ကျယ်လှူလဲအကျိုးရှိတယ်အဋ္ဌိဟုတဧည့်သည်တို့အလို့ငါကောင်းမွန်စွာပြုစုလှုပ်ကြွေးစောင့်ရှောက်ခဲ့ရင်လည်းအကျိုးရှိတယ်အဋ္ဌိဒုက္ခဒုက္ခနာကမ္မနာဖလံဝိပါကောသူစိတ်တရားတွေကိုပြုကျင့်တဲ့အတွက်ကောင်းတဲ့အကျိုးရနိုင်တယ်ဒုစရိုက်တရားတွေကိုပြုကျင့်တဲ့အတွက်မကောင်းတဲ့အကျိုးရနိုင်တဲ့အကျိုးရှိတယ်ဒီလိုလက်ခံတယ်အဋ္ဌိအယံလောကောဒီစัจ java လာဒီလောကဆိုတာရှိတယ်အဋ္ဌိပရောလောကောတပါးသောစัจ java လာတပါးသောလောကဆိုတာရှိတယ်ဘာပြောတာလဲအကြောင်းမကုန်သေးတဲ့တရားတွေအဖို့ဒီလောကကဟိုလောကပြောင်းမယ်ဆိုပြောင်းလို့ရတယ်ဟိုစัจ java လာကဒီစัจ java လာပြောင်းပြီးဖြစ်မယ်ဆိုလည်းဖြစ်လို့ရတယ်တစ်ခုနဲ့တစ်ခုအပြောင်းလဲရှိနော်အဋ္ဌိမာတာအဋ္ဌိပိတာအမေဖေဆိုတာရှိတယ်အမေဖေအပေါ်မှာကောင်းမွန်စွာပြုစုလုပ်ကြခဲ့ရင်ကုသိုလ်ရတယ်ကောင်းကျိုးရမယ်အမေဖေပေါ်မှာမကောင်းတဲ့အကျင့်တွေကိုပြုကျင့်ခဲ့ရင်မကောင်းတဲ့အကျိုးရမယ်လို့ဒီလိုလက်ခံနောက်တစ်ခုအဋ္ဌိတတဩပပတိကသေပြီးတော့ပရိသတ်တွေတည်နေတဲ့သရဝါဆိုတာရှိပါတယ်အဋ္ဌိလောကေသမနာပြမနာသမဂတသမ္မာပฏิပါဏာယေဣမိစ္ဆလောကံပရိစ္ဆလောကံတရားပညာသစ္စည်းကတဝပဝေတင်တိဒီလောကဓမ္မနလောကနှစ်ခုလုံးကိုကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်နေတဲ့ကောင်းမွန်မှန်ကန်စွာကြည်ကြံကြုတ်ကိုပေါများအထုတ်တော်မူခြင်းကြောင့်သဗ္ဗညုဘုရားအရှင်အဖြစ်သို့ရောက်ရှိသွားတဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်လေးရှိတယ်ယဟန္တာပုဂ္ဂိုလ်ရှိတယ်အရိယသူတော်ကောင်းလေးရှိတယ်လို့ဒီလိုလက်ခံယုံကြည်တယ်အဲ့ဒီဝါဒနှစ်ခုကထိတ်တိုက်ဆန်းကျင်ပဲဖြစ်ပြီးအဲ့ဒီနှစ်ခုကိုဘုရားရှင်ကနှိမ့်ရှင်ပြတယ်နော်တစ်ဖက်ကခုနကမရှိဝါဒပေါ့တစ်ဖက်ကအရှိဝါဒတစ်ဖက်ကကံကံရဲ့အကျိုးကိုလက်မခံတဲ့မရှိတဲ့ဝါဒဥစ္စေတအဋ္ဌိယူတယ်တစ်ဖက်ကကံကံရဲ့အကျိုးကိုလက်ခံတဲ့အရှိဝါဒကာမဝါဒီကရိယာဝါဒီဝါဒပေါ့လက်ခံတယ်အဲ့ဒီဝါဒနှစ်ခုရှိတဲ့အ ਨੇ ကပညာရှိသမဏဗြဟ္မဏမှန်ခဲ့ရင်သို့မဟုတ်ပညာရှိတဲ့ပုဂ္ဂိုလ်ကစဉ်းစားပြီဘယ်လိုစဉ်းစားလဲခုနကတစ်ဖက်ကမရှိတဲ့ဝါဒလက်ခံတယ်အလှရဲ့အကျိုးတရားမရှိဘူးသူစိတ်ဒုစိတ်ဒီရဲ့အကျိုးတရားမရှိဘူးအမေဖို့အဖအဖေအပေါ်မှာမကောင်းတာပြုကျင့်ပေမဲ့မကောင်းကျိုးမရဘူးကောင်းတာပြုကျင့်လည်းကောင်းကျိုးမရဘူးစသဖြင့်ဒီလိုလက်ခံတယ်အဲ့ဒီလိုလက်ခံနေတဲ့ပုဂ္ဂိုလ်တွေအတွက်ဘာလို့လဲနော်ဒေတာမေတံပါတိခေကယမိတံကာယသုစရိတဝစီသုစရိတမနောသုစရိတဣမေတယောကုသရေတမေအပိနိဝစေတဝယမိတံကာယသုစရိတဝစီသုစရိတမနောသုစရိတ
Immediate Agudre Tamada Yahude Dandi Eri Bogori, Mashiwada Lekantare Bogori, Adwe, and Lucia de the body at the Kushi, Vale. Yibogori, Kaya Dudra Diago, Shangenome, was he Dudra Diagole, Shangenome, Mano Dudra Diagole, Shangenome. Eri Lo Shangin Bide, a Chinkama di Bogoriga, Bagolome, Kaya Dudra Diego Lunjurome, was he Dudra Diego Lunjurome, Mano Dudra Diego Lunjurome. Eri Lo Lunjume to the body at the draw adre, Shishu Dinire, Daga Macho Ega and Lucia. The name join up. Yilo Mashiwara Lekantare Bogori adre. Duzia Dagajiga, baby, Duzia Dagajiga, Hille, Poinemi, Didaka Tego, Lula Gugu, Wendaro. I know when Dolly adre Pasile. The Duzia Diadigo Gonza Satam and Saudi be the little Lady, Fusion Lame so that the body at the mature Ega, Sini Pasilo. Duzia Diego Lonjujin di Huda, a Jonjo, Magone, a Joe Beluma, Maya, Naimbu, Dilo Lekantare. Lekantare address the Bogori address Duzia Dagajiga Agolo, Penny. And Pointy. Duzia Dagaji Pointy, the Duzia Dagaji. Gonza Saudi be the Duzia Dagaji, when Dolly, the Duzia Digo, Gonza Saudi be Jilly, so that the body at the mature Ega, Nolly and the Diadaku, Pinny, Chile a Kajara Basile. Nahi de Bondo, the Manamana Badadi, Agudrana, the Mana Adino, Ogaranda Gileda, Gudrana, the Mana Nikame, Anita, Wadana, Beckham, Bajon Lelo, me. Did the Manavia Manariha Agudo Diadi, Abigole, Mamimu. Agudo Diadi, Yashi, 9 de Yenamugole, Mamimu. Agudo Diadi, Yashi, 9 a quaint landigole, Mamimu. The Peggy Gudo Diadi, that I was here to come at Tomio Johnson and Nikama, the body Adigole, Mamimu. Gudo Diadi, Yashi, Tuesday, Mimahu, the body Adigole, Mamihamu. Mamina address, Libogori address. Duzia Dagajiga, baby, Duzia Dagajiga, Hene, Puli. Duzia Diego, Shangibi, Duzia Diego, Gonza Saudi, mature Egan Jilly, so that the body got draw address, Yolin. Yolin had a Basile. Draw a puma. Landan you are Bana Baranoga, Nati Brologa, Data, Dati, Hodi, Landa Diti, Mesa, Dati. Tinsha she needed, Dominoga, the Coco, Tinsha, Mashiba Bulu, Droga, Lekan, Yogi. Eri Yogi needed at the Duya Kayujeti, Maria Kayujela, Mana Kayujela, Mani, the Mesa Diti Pip, no? Landan you are Kobana Branoga, Nati Brologa, Denga Betty, Boda Hodi, Mesa, Dengabo, Tinsha she needed. Tamana Logago, Tinsha Mashiva Bulu, Jansi Seku. Duya Jansi Segumuri, Mangando Jansi Segumu Pimala, Mother Jansi Segumu Pimala, Mani, Mesa, Denkaba, Naku, Mesa Deti, Mesa Denkaba. Nadaku. Banda you are Kobana Braloga, Nati Bralogodi was Ambadadi. Tinsha she needed Tamana Logago, Tinsha Mashiva Busubiduga, Pionivi. Purely like the address, do ye, pure jetty, Manganet, Nama was a Pimla, Mayunet, Mesa was a Pimla, Mayunet, Mesa was a Pini, no? Not a cook. London, you are Kobana Braloga, Nati Brologo, the Aha. Tinsha she needed the Monologago, Tinsha Mashiva Buluga, Biobi, pure like the address, Basile, ye de Arahando Braloga, we do not do that. Mayam Bissenigan Groti. Again, Tinsha she needed the Monologa at Jungle, Dido, Mumino Mure, Piazza, Ihana, as Jimia, Drogondi for a loga, she got. Eri she did Drogondi, Duga Palogre. Take that Sanjum, Lobby Piazza, Eri, Drogondi, Dido, Mumino Mure, at the Monologa, she did Hor. Duga did the Monologas, Mashiva Wusobi, Piazza, Eri, Drogondi, take that Sanjum, Dovido, Pilobi, no? Landan you are Kobana Braloga, Nati Braloga, the Brandinia Betty, Navi. Take the Sanyo Leon, Magadi would Lumega Palodile. The game Tinsha she needed. The Malan Logago, the game Tinsha Mashiva Bulu, Drubadi would have Duga at the Bede. Sayasan in the Pian, we met the home as I think Pillow, no? The game Tinsha she needed. The Malan Logago, the game Tinsha Mashiva Bulu, Drubadi would Duga Legio at the Bede, Gina needed.
နောက်တစ်ခုအဲ့ဒီလိုကျင်ညာချက်ဒီဘာလို့ခေါ်မလဲလို့မေးတော့သတ္တဟောတိအတ္တဓမ္မသင်္ညတိမတုရောတရားတွေကိုလိုက်ပြီးတော့ဖြန့်ဖြူးနေတာသူရဲ့ကျင်ညာချက်ဒီမတုရောတရားတွေကိုလိုက်ပြီးတော့အတိပေးနေတာမတုရောတရားတွေကိုလိုက်ပြီးတော့ကျင်ညာနေတဲ့အတ္တဓမ္မသင်္ညတိဖြစ်သွားပြီဒါယသပါဏအတ္တဓမ္မသင်္ညတိယအတ္တနုကံသိတိပရံဝံဘေတိဒီအတ္တဓမ္မသင်္ညတိဆိုတဲ့သဘောတရားတစ်ခုသူ့တဏ္ဍာမှာထင်ရှားရှိလာပြီမတုရောတရားတွေကိုသူတော်ဘာကိုလိုက်ပြီးဝါဒဖြန့်ဖြူးပြီးတော့အဲ့ဒီလိုဝါဒဖြန့်ဖြူးခြင်းဖြင့်မိမိကိုယ်ကိုချီးမြှောက်တယ်သူတော်ဘာကိုကဲ့ရဲ့ရှုံချဣတိပုဗ္ဗေဝခောပနတတုတိလယံပဟိနဟောတိဒုတိလယံပိစုပတ္ထိတံအယင်္ဇမိစ္ဆာတိတိအယင်္ဇမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာအရိယနာပစ္စနိကတအတ္တဓမ္မသင်္ညတိအတုကန္တနာပရဟောမနာဧဝမတိမေအနေကေပါပကအကုသလဓမ္မတံဘောတိမိစ္ဆာဒိဋ္ဌိသစ္ဆရာသူရဲ့မှားယွင်းတဲ့ခံယူချက်ကိုအခြေခံပြီးတော့သူ့မှာဗါတဲ့အကုသိုလ်တရားတွေများစွာတိုးပွားလာပြီဘယ်လိုတိုးပွားလဲသူရဲ့သန္တာမှာရှိဥစ္စာသူတိလိယသဘောတည်ပယ်ရှားပြီးဖြစ်တယ်သီလရှိနေတဲ့သူတိလိယသဘောပယ်ရှားထားပြီးဖြစ်တယ်ဒုတိလိယသဘောကရှိဥစ္စာရှေ့ရှုပြီးတော့တည်နေပြီဒုစရိုက်တကားကိုပိတ်ထားတယ်ဒုစရိုက်တကားကိုဟင်းလင်းဖွင့်ထားတယ်နောက်တစ်ခုအယင်္ဇမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာသူ့ရဲ့မှားနေတဲ့ခံယူချက်မှားနေတဲ့အတွေ့အခေါ်မှားနေတဲ့ပြောကြားချက်စကားဘုရားစာကြည့်တဲ့အရိယတော်ကောင်းတို့နဲ့ထိတ်တဲ့ဆန့်ကျင်ဘက်မတုရောတရားကိုအတိပေးခြင်းဝါဒဖြန့်ဖြူးခြင်းထိုဝါဒဖြန့်ဖြူးခြင်းဖြင့်မိမိကိုယ်ကိုချီးမြှောက်ခြင်းသူတို့ဘာကိုကဲ့ရဲ့အရှုံချခြင်းစသဖြင့်သူ့ကိုကြည့်လိုက်မယ်ဆိုရင်များစွာသောအကုသိုလ်တရားတွေမိစ္ဆာဒိဋ္ဌိကိုအကြောင်းခံပြီးတော့သူ့တဏ္ဍာမှာအစုလိုက်အပြုံလိုက်တိုးဝှေ့ပြီးဖြစ်မလားဟုတ်လားဖြစ်လာပြီနော်ဖြစ်လာတဲ့အတွက်ဘာဖြစ်လဲပညာရှိသူတော်ကောင်းတဥကတော့ဒီနေရာမှာစဉ်းစားတယ်နော်သစေခောနတိပရောလောကောဧဝမယံဘဝံပုရိသပုဂ္ဂလောကာယတဖေတသုတိမတ္တနာဂရိတတိအကယ်၍သူပြောတဲ့အတိုင်းတမလွန်လောကဆိုတာသင်္ချာမရှိခဲ့ဘူးဆိုရင်ပေါ့ဒီယောက်ျားဖြစ်တဲ့တော်ဟာခန္ဓာကိုယ်ပျက်စီးပြီးဒီမှနောက်ကလှနဲ့မိမိရဲ့ချမ်းသာမှုကိုမိမိပြုလုပ်နိုင်ပေလိမ့်မယ်ဒါသူပြောတဲ့အတိုင်းတမလွန်လောကဆိုတာမရှိခဲ့သစေခောအတ္တိပရောလောကောဧဝမယံဘုံပုရိသောကာယတဖေတပရမရဏအပယဒုက္ခတေဝိနိပါဒနိရိယဥပပိစိတ်တတိအကယ်၍မြတ်တမလွန်လောကဆိုတာထင်ရှားရှိနေခဲ့မယ်ဆိုရင်ဒီယောက်ျားဖြစ်တဲ့တော်ဝါဒီခန္ဓာကိုယ်ပျက်စီးပြီးဒီမှနောက်ကလ၌ချမ်းသာဟူ၍မြုံမွေ့မြမရှိတဲ့ဒုစရိုက်သမားတို့ရဲ့လာရောက်ရဖြစ်တဲ့ဖယိုဖယက်ပြိုကွဲပျက်စီးလျက်အလိုအတာဆန္ဒမရှိပါလျက်ဖယိုဖယက်ပြိုကွဲပျက်စီးပြီးကြရဖြစ်တဲ့ငရဲကိုကျင့်တဲ့ဧကရောက်ရတော့မယ်။ဘာကြောင့်လဲ။ငရဲရောက်ဖို့ရန်အတွက်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာလက်ကင်ထားခဲ့ဒုတိယသဘောတွေရှေ့ရှုတည်နေခဲ့ဘုရားစာကြည့်တဲ့အရိယာတော်ကောင်းတွေနဲ့ထိတ်တိုက်ဆန့်ကျင်ဘက်တွေလုပ်ခဲ့မသူတော်တရားတွေကိုဝါဒဖြန့်ဖြူးခဲ့တယ်မိမိကိုယ်ကိုချီးမြှောက်ခဲ့တယ်သူတို့ဘာတွေကိုကဲ့ရဲ့ရှုံချခဲ့တယ်အဲ့ဒီအကုသိုလ်တရားတွေကသူ့ကိုအပေရောက်အောင်တွန်းပို့ပြီးတော့အပေရောက်ဖို့ရန်အတွက်ဒီအကုသိုလ်တွေဒီအကောင်းဆုံးအင်းအာကြီးမားတဲ့အကုသိုလ်တွေဖြစ်နေတယ်အင်းအာကြီးမားတဲ့အကုသိုလ်တွေကိုဘဝတည်းလျှောက်ပြုစုပြောထွန်ခဲ့တဲ့ပုဂ္ဂိုလ်ကိုဒီကံဒီကဒီကံဒီကာလမှာတမလွန်လောကတကယ်ထင်ရှားရှိရင်သူသွားရမယ်လမ်းဒီအပေလေးပုံပဲဖြစ်တော့တယ်အဲ့ဒီအပေလေးပုံထဲမှာလည်းအဆိုးဆုံးပုံဒီငရဲအလိုအတန်ဆန္ဒမရှိပဲလျက်ဖြိုပြပြိုကွဲပြည့်စည်ပြီးကြရတဲ့တော်ဝါရီရဲ့သွားရလမ်းကြီးပဲအဲ့ဒီဘဝကိုတော့သူကျင့်တဲ့ဧကရောက်တော့မယ်ဒီတော့တမလွန်လောကထင်ရှားမရှိခဲ့ရင်တော့သူ့အတွက်ချမ်းသာသွားလိမ့်မယ်ရှိနေခဲ့မယ်ဆိုရင်တော့သူငရဲရောက်တော့မယ်ဘာဖြစ်လို့လဲမကောင်းတဲ့အကုသိုလ်ဒုစရိုက်တွေအကုသိုလ်တရားတွေကိုသူကဘောတကြောင့်ရှိဘူးခဲ့ပြီးဖြစ်နေပြီအလုံးပြင်ဆင်ထားတယ်ငရဲရောက်မဲ့အကုသိုလ်တရားတွေကိုဘဝတကြောင့်မှအသင့်အလုံးပြင်ဆင်ထားပြီးဖြစ်နေနော်ကမ္မံခောပနာမဟုပရောလောကဟောတုနေတံဘဝတံသမဏပြမနနံသစ္စာဝဆနအထသပနာယံပုရိသဘောပုရိသပုဂ္ဂလအဋ္ဌိဝတ္တမေဝိညာဏကာရကျောတုတိလောပုရိသပုဂ္ဂလမိစ္ဆာဒိဋ္ဌိနတ္ထိကဝါတောတိကဲဘာပြောတာလဲသူပြောတဲ့အတိုင်းတမလွန်လောကမရှိဘူးဆိုတာနော်မရှိဘူးဆိုတဲ့အတိုင်းထားခြင်းထားပါတော့ရှိပါစီတော့မရှိဘူးပဲထားအောင်တော့ဒါပေမဲ့လို့
Mashibu so that the Tamana Vimari, Sagaha, Maneve Town. The Bongo, Bafimle, the Omum, you know, would appear such an area, Drogondiga, Gayro me, Pinashi, Drogondo, Gayamuga, Diga. Bello Gayamle, Dodila, Dila Masida, Bogo, Mesa Didi, Mare, Kayuja Sida, Bogo, Nadiga, Wada, Gangaya, Ajo, Mashibulo, Lekan, Yonji, Bogo, Dilo Piazza, Ria, Drogondiga, Gayam. The Domumino Mure, Piazza, Ria, Drogondo, Gaya, Muga, Dalhin, Ravari, Adweb, Tambo Shiba. No? Madi, Mamina, Lumadi, and Simon Huga, Tambo, Masibabu, no? That's it, got Antiva Brologo, Imada Bodo Brida, Boglada, Ubiata, Galego. Again, the Malon Loga had his son Sinigame, Swing, Dibogo, Napaluma, a shoot of the Pelishone. Yes, I did Hivadame when you Nagaraja, yes, I got a bit of Brahmana, Abayando, Gavini, Badaniria, Uba, Bezedi. Eva Madaya Abana Godomo, Dodama, Dodoma, Dino, Igana, Fredawa, Dedi, Rinzadi, Gudlantana. The Malologa again, Sinigame, Swing, do it, Napaluma, shown. Biso Bamala Piazza Chidari, Drogondo, a gay go Kayari address, shown. Dodila, Bogodila, Mesida, Bogove, Mesa Didi, Mare, Kayuja, Bogove, Nadiga, Wada, Gangaya, Ajogum, Masibulo, Lekandi, Nadiga, Wada, the Majivel, Dilo Piazza Chidari, Drogondo, a gay go Kayari address, Biso Bamala, shown. Non Damalon Gilado, Dedi, Taman, and Yego, Jindi, Ega, Yoshi, Doyare, address. Tamalon Loga Adole, shown. Taja Duya Wadadi, Napaluma Mashomula, shown. Napaluma shown at the Duya Waraga, the Peda Janabi did it, Napalungo, Chomi, Ngomide, Wadamio, Mahoku. The Peda Janan did it Raga. Tamalologa Mashiva Bulo Leka, Yogi needed Duya Wada Adretan, Janabi, did it at Jojuya. Tamalologa Shiva to the Wada Adret Duya, Leka and Jaga, Jesu, Pama, Mabu Naimu, no? You know. There is a galone join Bawasura, Bakene, Kong and Jama Shiva, Kong Hube, Bama Mashivabu, Dilo Lekan, Wara. Any Wadaga, the Manologa Mashivabu, Kong Hube, Bama Mashiva, the Indiadova to the Wada Adred, Jesus Yam. Again, the Indiamadova, Kong Hubema, Sini Game, swing. Do it, the Wadaga, Jesus Yamaram, Jesus Mamma, Papilole. But why did your Mamma go and do the Diego? A year chung target a dredger, Tobogo, Liagriga, a bell label nega, a turtle kid, and a yaver kid. Nayaga Dugo Slamby Sijo Nima Kid, Daja. Do ya Wadadi, Gudo Diadigo, shedding below needed Wadale Kid. The Manologa Mashiva was with do ya Wada, the cook adredan and Janabi, DB, the Manologa Shiva to the Wada, adret Bama, Jesu View, Betin and Tabo, Mashivu, Dilo Binasi, Pogoga, Sinai. The Faga Gilado Atidina Shida, no? Dana Ajosurashi there, Dila Ajosurashi there, the Mata Uba, Nambawanari, Ajodia Surashida. Como Mangaza Gilade, Adrofia, Yana Drogon, Esurashida. Iloga Shida, the Manologa Shida, a Mesurashida, a Pesurashida. A Mabo of Hiboma, Fugin Lady, Adrek, Gaunet, Duze. Gaunet, Fugin Jedija, Gonjuria, Mamagone, Fugin Jedija, Magone, Ajoyame, Lekan, Yungi. Taga Achiwara. Eri Ajiwada, Dama Tauga, Lokama Shivi, Sila Lucy. Dibogo Adre Bafile, Ida Metabadi Kega Yamita Gaya Duslita, was the Duslita, Manodo Slita. Imedio Aguleta may be with the Yamita Gaya Duslita, was the Duslita, Manodo Slita. Imedio Gudleta made the Mada Yahude Dandi. Dibogo Adre, Alosia de Ayadaku Sini, Pale. Gaya Dusrai, was he Dusrai? Mano Dusrai. Eri Dusrai Diadigo Duga Patimle. Young Jim. Kaya Dusrai was the Dusrai, Mano Dusrai Kore, the Agudo, Dia Dongo, Duga, Young Jim Bido. Kaya Dusrai was the Dusrai, Mano Dusrai Kore. The Gudo Diadigo, Gonza Saudi, Chile, so that the body at the Duganda Mamacho Ega, Losia, the Diapini, Papilla, Duga, Ganga, Jogo, Leka, Yogi. Leka Yogi at them. Dangina Hedu Badandi hit Bondo Domana Jamana, Agudana Domana Adino Ogarandagi Leda Gudana Domana Nikame Adidana Wadana Beka. A John Jomes solution, the Asian Domana Jamana Liga.
အကုသိုလ်တရားတွေရဲ့အပြစ်အကုသိုလ်တရားတွေကြောင့်ရရှိနိုင်တဲ့အခွင့်အလမ်းညှဉ်းနှွမ်းမှုတွေကိုသူကလှမ်းကြည့်တော့မြင်နေပြီကုသိုလ်တရားတွေကြောင့်ရရှိနိုင်တဲ့နိခမတ္တသန္တရာဝဆင်းဒုက္ခမှထွက်ဆောင်ပဲကဲတင်ပိနေတဲ့နိခမတ္တရဲ့အကျိုးအာနိသင်တွေကိုလည်းလှမ်းကြည့်မြင်နေပြီကုသိုလ်တရားတွေရဲ့ဖြူစင်တဲ့အဖို့ရှိတဲ့သဘောကိုလည်းလှမ်းကြည့်တော့မြင်နေပြီအဲဒီလိုမြင်နေတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့အဖို့ဒုစရိုက်တကားကြီးကပိတ်ပြီးတော့ဒုစရိုက်တကားကြီးကရှင်းလင်းပွင့်နေလိမ့်မယ်ကောင်းလားမကောင်းလားတကားကြီးစဉ်းစားကြည့်နော်စဉ်းစားလိုက်တော့ဘယ်လိုလဲသန္တံယေဝခောပနပရံလောကအဋ္ဌိပရောလောကောဒိဋ္ဌဒိဋ္ဌိဟောတိတတ္တဟောတိသမ္မာဒိဋ္ဌိတကယ်ထင်ရှားရှိနေတဲ့ဓမ္မလွန်လောကကိုတကယ်ထင်ရှားရှိပါတယ်လို့သူကလက်ခံယုံကြည်တယ်သူရဲ့ခံယူချက်ဒီမှန်ကန်တဲ့ခံယူချက်ဖြစ်မလားမှားယွင်းနေတဲ့ခံယူချက်ဖြစ်မလားမှန်ကန်တဲ့ခံယူချက်သမ္မာဒိဋ္ဌိနော်သန္တံယေဝခောပနပရံလောကအဋ္ဌိပရောလောကောတိသင်္ကပိတိတတ္တဟောတိသမ္မာသင်္ကပ္ပောတကယ်ထင်ရှားရှိနေတဲ့ဓမ္မလွန်လောကကိုတကယ်ထင်ရှားရှိပါတယ်လို့သူကကြံစီတွေးခေါ်တယ်သူရဲ့ကြံစီစိတ်ကူးမှုတွေးခေါ်မှုသည်မှန်ကန်တဲ့သမ္မာသင်္ကပ္ပဖြစ်မလားမှားယွင်းတဲ့မိစ္ဆာသင်္ကပ္ပဖြစ်မလားသူရဲ့ကြံစီစိတ်ကူးမှုသည်မှန်ကန်တဲ့သမ္မာသင်္ကပ္ပမှန်ကန်တဲ့အတွေ့အခေါ်ဖြစ်သွားပြီနော်နောက်တစ်ခုသန္တံယေဝခောပနပရံလောကအဋ္ဌိပရောလောကောတိဝါစံပါဒတိတတ္တဟောတိသမ္မာဝါစာတကယ်ထင်ရှားရှိနေတဲ့ဓမ္မလွန်လောကကိုတကယ်ထင်ရှားရှိပါတယ်လို့သူကပြောဆိုတယ်သူရဲ့ပြောဆိုချက်သည်မှန်ကန်တဲ့သမ္မာဝါစာဖြစ်မလားမှားယွင်းတဲ့မိစ္ဆာဝါစာဖြစ်မလားမှန်ကန်တဲ့သမ္မာဝါစာဖြစ်တယ်နောက်တစ်ခုသန္တံယေဝခောပနပရံလောကအဋ္ဌိပရောလောကောတိအာဟာယေတေအရဟံတောပရလောကဝိဒုနောတေသမယနာပစ္စနိကံကရောတိတကယ်ထင်ရှားရှိနေတဲ့ဓမ္မလွန်လောကကိုတကယ်ထင်ရှားလို့ရှိတယ်လို့သူကပြောတယ်အဲဒီလိုပြောဆိုခြင်းဖြင့်သိတော်မူမြင်တော်မူတဲ့ဓမ္မလွန်လောကအကြောင်းကိုကိုယ်တိုင်မျက်မှောက်ထွန်းပေါက်ပြီးသိတော်မူမြင်တော်မူတဲ့ဘုရားဆရာကြီးတဲ့အဲဒီရတော်ကောင်းနေတဲ့သူကထိတ်တိတ်ဆန့်ကျင်ပဲမလုပ်တော့ဘူးနောက်တစ်ခုသန္တံယေဝခောပနပရံလောကအဋ္ဌိပရောလောကောတိပရံတိညာပိတိသတ္တဟောတိသတ္တမတိညာတိတကယ်ထင်ရှားရှိနေတဲ့ဓမ္မလွန်လောကကိုတကယ်ထင်ရှားရှိပါတယ်ဆိုပြီးသူတော်ဘာတွေကိုအသိပေးတယ်သူရဲ့သူတော်ဘာတွေကိုအသိပေးမှုပညာမှုသည်သတ္တမတိညာတိသူတော်ကောင်းတရားတွေကိုဝါဒဖြန့်ဖြူးနေတဲ့လုပ်ငန်းဖြစ်တယ်မှားယွင်းတဲ့ဝါဒဖြန့်ဖြူးချက်မဟုတ်တော့နော်နောက်တစ်ခုကာယသဗ္ဗနာတတ္တမတိညာတိယနိဝတ္တနုကံသေတိနပရံဝံဘေတိထိုသူတော်ကောင်းတရားတွေကိုသူတော်ဘာတွေအတိပေးခြင်းဝါဒဖြန့်ဖြူးခြင်းဟောကြားပြတာဆိုဆုံးမှခြင်းဖြင့်မိမိကိုယ်ကိုမချင်းမြောက်ဘူးသူတော်ဘာတွေကိုလည်းကဲ့ရဲ့မှုရှုံချမှုမပြုဘူးအဲ့ဒါတော့နည်းနည်းလေးသတိထားဖို့လိုတယ်ဒီစကားလုံးလေးနော်သူတော်ကောင်းတရားကိုသူတော်ကောင်းတရားအနေနဲ့မှန်ကန်တဲ့ကျင့်စဉ်ကိုမှန်ကန်တဲ့ကျင့်စဉ်အနေနဲ့ပြောတယ်အဲ့ဒီလိုမှန်ကန်ပါတယ်လို့ပြောခြင်းဖြင့်မိမိကိုယ်ကိုချင်းမြောက်တာလည်းမဟုတ်ဘူးသူတော်ဘာကိုကဲ့ရဲ့ရှုံချနေတာလည်းမဟုတ်ပါဘူးမှန်ကန်တဲ့တစ်ခုကိုမှန်ကန်ပါတယ်လို့ပြောတယ်မှားနေတာတစ်ခုကိုမှားပါတယ်လို့ပြောတယ်ဒီလိုပြောလိုက်လို့သူတော်ဘာကိုမိမိကိုယ်ကိုချင်းမြောက်ပြီးသူတော်ဘာကိုကဲ့ရဲ့ပါတယ်လို့ယူဆခဲ့မယ်ဆိုရင်ဒါကြီးတွေလောကမှာအမှန်တရားဟောဖို့အချိန်ရှိပါဦးမလားမရှိနိုင်တော့ဘူးဒါတော့တတိထားကြနော်မှန်ကန်နေတဲ့ကျင့်စဉ်တစ်ခုကိုမှန်ကန်ပါတယ်လို့ပြောတာတစ်ခုကတော့မိမိကိုယ်ကိုချင်းမြောက်တယ်လို့မယူဆစေခြင်းကြဘူးနော်မယူဆတဲ့ဘူးမှားနေတဲ့ခံယူချက်ကျင့်စဉ်တစ်ခုကိုလည်းမှားပါတယ်လို့ပြောခြင်းဒီဟုသောအကြောင်းကြောင့်သူတို့ဘာကိုကဲ့ရဲ့ရှုံချနေတာပဲလို့ဒီလိုတော့မျိုးစစီလိုဘူးဘာကြောင့်လဲဥစ္စာတို့ဒီသာသနာတော်မှာမှားတယ်မှန်တယ်ဆိုတဲ့ပေတံကဘာပေါ်မူတည်တယ်လို့ပြီးတော့အထုသဖြင့်ဘုရားဟောဒေသနာတော်အပေါ်မူတည်ရပါတယ်ဘုရားဟောဒေသနာတော်နဲ့အဝင်ခွင်ကြညီညွတ်နေခဲ့မယ်ဆိုရင်မှန်တယ်လို့ဆိုရတယ်ဘုရားဟောဒေသနာတော်နဲ့အဝင်ခွင်ကြညီညွတ်မှုမရှိခဲ့ရင်တော့မှားတယ်လို့ပဲပြောရတယ်မှန်တာကိုမှန်တယ်လို့ပြောရင်မှားတာကိုလည်းမှားတယ်လို့ပြောရင်လိုက်နာလို့တဲ့သူတော်ကောင်းများအတွက်အကျိုးရှိမလားမရှိဘူးလားရှိပါမယ်ဟောဒါကမှားတယ်တို့ရှောင်ရမယ်ဒါကမှန်တယ်တို့လိုက်နာရမယ်သူခွဲခြားလို့ရမယ်မှန်တာကိုမှန်မှန်လည်းမသိဘူးမှားတာကိုမှန်မှန်လည်းမသိဘူးဆိုရင်အမှားအမှန်ခွဲခြားဝေဖန်နိုင်တဲ့စွမ်းအင်ကလည်းမရှိခဲ့ဘူးဆိုရင်တို့တော်ကောင်းသည်
အမှားကိုရှောင်ရှား၍အမှန်ကိုလိုက်နာနိုင်တဲ့စွမ်းအားတွေပေါ်လာပါမလားမပေါ်တော့ဘူးဒါတတိထားကြနော်ဒါကြောင့်ဒီနေရာမှာဗန္တံယေဝခောပနပရံလောကအဋ္ဌိပရောလောကောတိပရံတိညာဘေတိတတ္တဟောတိတတ္တမတိညာတိတကယ်ထင်ရှားရှိနေတဲ့တမန်တော်လောကကိုတကယ်ထင်ရှားရှိပါတယ်လေသူတော်ဘာတွေကိုအတိပေးဒါဟာတတ္တမတိညာတိသူတော်ကောင်းတရားတွေကိုဝါဒဖြန့်ဖြူးနေတဲ့အတိပေးနေတာပဲတာယသပနတတ္တမတိညာတိယနိဝတ္တနုကံသေတိနပရံဝံဘေတိဒီတတ္တမတိညာတိခေါ်တဲ့သူတော်ကောင်းတရားကိုအတိပေးခြင်းဖြင့်မိမိကိုယ်ကိုချီးမြှောက်နေတာလည်းမဟုတ်ဘူးသူတော်ဘာတွေကိုကဲ့ရဲ့ရှုပ်ချမှုပြုနေတာလည်းမဟုတ်ပါဘူးတဲ့နော်မဟုတ်လိုက်တဲ့အတွက်ဘာဖြစ်လဲဣတိပုဗ္ဗေဝခောပနတဒုတိလယပဟိနာတုတိလယပိစုပတိတံအယင်္စသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာအရိယနာအပိစနိကတတ္တမတိညတိအနတ္တုကန္တနာအပရဝမ္ပနာဧဝမတ္တိမေအနေကေကုသလဓမ္မသံဘဝန္တိသမ္မာဒိဋ္ဌိပိစယဒါကြောင့်သူ့ရဲ့တန်တာမှာဘာဖြစ်လဲဟိုရှင်းမစွတ်တဲ့ကဒီအရှိဝါဒပေါ့နော်ကံကံရဲ့အကျိုးရှိပါတယ်လို့လက်ခံယုံကြည်နေတဲ့ဒီဝါဒကိုလက်ခံလိုက်ရင်ရှင်းမစွတ်တဲ့ကသူ့ရဲ့တန်တာမှာသူ့တိလျခေါ်တဲ့သူတော်ကောင်းသီလရှိတဲ့သဘောတွေကရှိရှိတည်နေပြီးဒုတိယသဘောတွေကိုပယ်ရှားထားပြီးဖြစ်နေပြီးနောက်တစ်ခုသူ့ရဲ့တန်တာမှာတည်ရှိနေတဲ့မှန်ကန်နေတဲ့ခံယူချက်သမ္မာဒိဋ္ဌိမှန်ကန်တဲ့တွေးခေါ်မှုသမ္မာသင်္ကပ္ပမှန်ကန်တဲ့ပြောကြားမှုသမ္မာဝါစာဘုရားစာရှိတော်ရိယတော်ကောင်းတို့နဲ့ထိတ်တဲ့ဆန့်ကျင်ဘက်မပြုတ်မှုသူတော်ကောင်းတရားတွေကိုသူတော်ဘာအတိပေးမှုမိမိကိုယ်ကိုမချီးမြှောက်မှုသူတော်ဘာတွေကိုကဲ့ရဲ့ရှုံချမှုမပြုခြင်းဆိုတဲ့ဒီတရားတွေကိုလှမ်းကြည့်လိုက်တော့သုတ္တန္တနာမှာဒါကုသိုလ်တရားတွေတိုးပွားနေတာများစွာသောအကုသိုလ်တရားတွေဒီသုတ္တန္တမှာတိုးပွားလာတယ်ဘာကိုအခြေခံလဲသမ္မာဒိဋ္ဌိခေါ်တဲ့မှန်ကန်တဲ့ခံယူချက်ကိုအခြေခံလာတယ်အခြေခံလိုက်တဲ့အတွက်ကြောင့်သုတ္တနာမှာဒီကုသိုလ်တရားတွေကတော့တိုးပါပြီတိုးပါလိုက်တဲ့အချိန်ခါမှာပညာရှိတဲ့ပုဂ္ဂိုလ်တို့ကတော့စဉ်းစားပြီသစေခောအဋ္ဌိပရောလောကောဧဝမယံဘုံပရိသပုဂ္ဂလောကာယတဗေဒပရမရဏတုကတိသကလောကဥပပိစိတ်တိကာမံခောပနမဟုပရောလောကောဟောတုနေတံဘဝတံသမဏဗြဟ္မဏနံသစ္စာဝဇ္ဇနာအတ္တသပနယံပုရိယံပုရိသပုဂ္ဂလောဒီဒီဝတမေဝိညုဏပတံတော်သီလဝပုရိသပုဂ္ဂလောသမ္မာဒိဋ္ဌိအဋ္ဌိကဝါတော်တိဒါသူရဲ့စဉ်းစားစမ်းလေးဘာပြောတာလဲသစေခောအဋ္ဌိပရောလောကောဧဝမယံဘုံပုရိသပုဂ္ဂလောကာယတဗေဒပရမရဏတုကတိတကံလောကဥပပိစိတတိအကယ်၍ဒီပုဂ္ဂိုလ်ဒီအရှင်ယောက်ျားပြောပြနေသည့်အတိုင်းဓမ္မလွန်လောကတိတကယ်ထင်ရှားရှိနေခဲ့မယ်ဆိုရင်ဒီယောက်ျားသည်တည်သည့်အချမ်းမဲ့၌နတ်ရွာဒုက္ခတိကျင့်သည့်ဧကရောက်တော့မယ်ဘာဖြစ်လို့လဲကြိုတင်ပြင်ဆင်ထားပြီးဖြစ်နေကုသိုလ်တရားတွေကိုကြိုတင်ပြီးပြင်ဆင်ထားတယ်နော်ကာမခောပနမဟုပရောလောကောအကယ်၍ဓမ္မလွန်လောကမရှိဘူးပဲထားအောင်တော့နော်ဟောတုနေတံဘဝတံသမဏဗြဟ္မဏနံသစ္စာဝဇ္ဇနံဓမ္မလွန်လောကမရှိပါဘူးလို့ပြောနေတဲ့သမဏဗြဟ္မဏရဲ့စကားဟာမှန်တယ်ပဲထားလိုက်ပါအောင်တော့နော်အထာသပနယံပုရံပုရိသပုဂ္ဂလောဒိဋ္ဌိဝဓမ္မေဝိညုဏပတံတောသီလဝပုရိသပုဂ္ဂလောသမ္မာဒိဋ္ဌိအဋ္ဌိကဝါတော်တိဒါပေမဲ့လို့တကယ်လှမ်းကြည့်လိုက်တော့ဓမ္မလွန်လောကမရှိဘူးဆိုတဲ့သမဏဗြဟ္မဏရဲ့စကားမှန်တယ်ပဲထားအောင်တော့သိတော်မူမြင်တော်မူတဲ့ဘုရားဆရာရှိတဲ့အရိယာသူတော်ကောင်းတွေကတော့ဒီလိုပုဂ္ဂိုလ်ကိုချီးမွမ်းကြမယ်ဘယ်လိုချီးမွမ်းမလဲသီလဝါသီလရှိတဲ့ပုဂ္ဂိုလ်လို့ချီးမွမ်းမယ်သမ္မာဒိဋ္ဌိမှန်ကန်တဲ့ခံယူချက်ရှိတဲ့ပုဂ္ဂိုလ်လို့ချီးမွမ်းမယ်အဋ္ဌိကဝါဒကံကံရဲ့အကျိုးရှိပါတယ်လို့လက်ခံနေတဲ့အဋ္ဌိကဝါဒသမာဓိဖြစ်တယ်လို့လက်ခံလိုက်မယ်နတ္ထိကဝါဒနဲ့အဋ္ဌိကဝါဒနှစ်ခုပဲအရှိဝါဒနဲ့မရှိဝါဒပဲအဲဒီလိုဘုရားဆရာရှိသောအရိယာသူတော်ကောင်းတွေကချီးမွမ်းလိုက်မယ်ချီးမွမ်းလိုက်တဲ့အတွက်ဘာဖြစ်လဲသစေကောအဋ္ဌိဝပရောလောကောအယံဣမတဘောဓပုရိသပုဂ္ဂလတဥပယတကတကဟောယင်္စာဒိဋ္ဌိဝတမေဝိညုဏပတံတော်ယင်္စကတဗေဒပရမရဏတုကတေတကံလောကဥပပိစိတ်တိဒီတော့ဒီပုဂ္ဂိုလ်အတွက်ကိုလှမ်းပြီးကြည့်လိုက်လို့ရှိရင်သူကပိဿုပန်သန္တရာနှစ်ဖြာလုံးမှာအောင်ပွဲရတဲ့ပုဂ္ဂိုလ်ဖြစ်နေပြီဘယ်လိုအောင်ပွဲရလဲမျက်မှောက်ဘဝမှာလည်းသိတော်မူမြင်တော်မူတဲ့ဘုရားဆရာရှိတော်အရိယာသူတော်ကောင်းတို့ရဲ့ချီးမွမ်းမှုကိုခံရတဲ့အတွက်အရှုံးမထွက်ဘူးမြတ်တယ်နောဓမ္မလွန်လောကကြောက်ပြန်တော့လဲနတ်ရတုဂတိကိုကျင့်တဲ့ဧကံရောက်ရှိသွားရတဲ့အတွက်အရှုံးမထွက်ဘူး
မြတ်တယ်ပစ္စုပန်တန္တရာနှစ်ဖြာလုံးမှသူကအရှုံးမထွက်ဘူးအောင်ပွဲရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ဤဝမတယအဘနကောဓမ္မသုတ္တမတသမာဓိတော်ဥပယတံပရိဒဝတိဋ္ဌတိရိဇတိအကုသလဌာနဒီကျင့်စဉ်ကိုကြည့်လိုက်တော့အရှိဝါဒအဋ္ဌိကဝါဒလို့ခေါ်တဲ့ဒီအရှိဝါဒကိုလက်ခံပြီးကျင့်လိုက်တဲ့ဒီကျင့်စဉ်ကမရှိဝါဒအရှိဝါဒနှစ်ခုလုံးအတွက်ဧကံပြတ်နှံပြီးတော့တည်နေတယ်။ကောင်းစွာဆောက်တည်ပြီးသားကျင့်မယ်ဆိုလို့ရှိရင်အကုသိုလ်တရားတွေကိုဖျက်သိမ်းနေတဲ့ကျင့်စဉ်တစ်ခုလည်းဖြစ်တယ်။ဒီတော့ကံကံရဲ့အကျိုးရှိတယ်လို့လက်ခံတဲ့အတွက်မကောင်းတဲ့ဒုစရိုက်တွေကိုရှောင်ကျဉ်တဲ့ကောင်းတဲ့ဒုစရိုက်တရားတွေကိုမြှဝဲတယ်။မှန်ကန်တဲ့သမ္မာတိဋ္ဌိခံယူချက်တွေလက်ခံထားတယ်။မှန်ကန်တဲ့သမ္မာသင်္ကပ္ပတွေလက်ခံထားတယ်။မှန်ကန်တဲ့သမ္မာဝါစာတွေသင်ရှားရှိတယ်ဘုရားဆရှိတဲ့အရိယာတော်ကောင်းတွေနဲ့ဘယ်တော့မှထိတ်တဲ့ဆန့်ကျင်ဘက်မလုပ်ဘူးသူတော်ကောင်းတရားတွေကိုသာလည်းဝါဒဖြန့်ဖြူးတယ်မိမိကိုယ်ကိုမကြည့်မြောက်ကုသတော်ဘာကိုယ်ကဲ့ရဲ့ရှုံချမှုမပြုဘူးအဲဒီလိုသူတော်ကောင်းရဲ့တန်တာမှာကုသိုလ်တရားတွေတိုးပွားနေကုသိုလ်တရားတွေတိုးပွားနေတဲ့အတွက်ထိုပုဂ္ဂိုလ်အဖို့တမန်တော်လောကမရှိဘူးဆိုလို့ရှိရင်သူ့အတွက်ဘာနစ်နာမလဲနစ်နာစရာဘာမှမရှိတော့ဘူးအကယ်၍တမန်တော်လောကကမရှိမဟုတ်ဘဲနဲ့ရှိနေခဲ့မယ်ဆိုရင်သူ့အတွက်အလုံးကြိုတင်ပြင်ဆင်ပြီးဖြစ်မနေဘူးလားဖြစ်နေပြီဒါကြောင့်ပိဿုပန်အတွက်လည်းသူကအရှုံးမထွက်ဘူးဓမ္မလွန်အတွက်ကိုအရှုံးထွက်မလားအရှုံးမထွက်ဘူးဟိုဘက်ကမရှိဝါဒဓမ္မအဖို့ကတော့ဓမ္မလောကမရှိဘူးဆိုတဲ့သူ့ဝါဒအတွက်တော့အကျိုးရှိလိမ့်မယ်ဒါပေမဲ့ဓမ္မလောကကမရှိမဟုတ်ဘူးရှိနေခဲ့မယ်ဆိုရင်သူ့အတွက်အကျိုးရှိမလားမရှိတော့နှစ်ဖက်လုံးကိုပြတ်နှံပြီးမတည်ဘူးခုဒီအရှိဝါဒကတော့နှစ်ဖက်လုံးကိုပြတ်နှံပြီးတော့တည်နေတယ်အဲ့ဒီပြတ်နှံပြီးတည်နေတဲ့ပတ်သက်လို့ဥစဉ်တတိယတော့ဝိတုဇာကြောင်းလေးတခုဒီညမှာထပ်ပြောမယ်နော်ဒီချိန်ကတော့ပြောခဲ့ဘူးပါတယ်မကြားဘူးတဲ့ပုံကိုယ်တွေအတွက်နာဘူးထမှန်ပေါ့နော်ဘုန်းကြီးတို့မြတ်စွာဘုရားအလောင်းတော်သူ့မိတာရှင်ရတဲ့နိယတအပြာဒိတ်ခန်းတဲ့အပွဲတစ်ခုဆိုကြတယ်နော်အလုံးတည်ပြီးသားဖြစ်ကြပါတယ်ဒုနိယတအပြာဒိတ်ခန်းနေတဲ့ပွဲမှာပွဲကြီးပရိသတ်ထဲမှာမေကအမည်ရှိတဲ့လူလင်လေးတူပါပါတယ်။ထိုမေကအမည်ရှိတဲ့လူလင်လေးကသူ့မိတာရှင်တဲ့အပေါ်မှာအလွန်ကြီးညိုသွားတယ်။ကြီးညိုတတ်တဲ့ဂုံအင်္ဂါတွေကလည်းသူ့မိတာရှင်တဲ့မှာဝိုင်းဝိုင်းလည်နေပါတယ်။ဂရေရှိသမကကျွဲဝချမ်းသာတဲ့ရှိစဉ်ဥစ္စာတွေကိုတကားဖွဲ့အကုန်လုံးစွန့်လွတ်ပြီးတော့မှတောထွက်သွားတဲ့ယသိသူတော်ကောင်းတူဖြစ်တယ်။အဲဒီယသိသူတော်ကောင်းကလည်းတဖန်ကြည့်လိုက်တော့လောကီဇံအပင်ကြီးနေမှာမြေရှိုးမိုးပြန်နှိုင်လောင်းတဲ့အဆင့်အထိရရှိနေတဲ့သူတော်ကောင်းတူလည်းဖြစ်တယ်။အကယ်၍များထိုချိန်ခါကသဗ္ဗညုတဉာဏ်ကိုအလိုမရှိပဲအရဟတမဉဏ်ဘုံဉဏ်ကိုသာအလိုရှိခဲ့မယ်ဆိုရင်ဒီပင်္ဂရာဘုရားရှင်ကတပုတ်တခါတာဟောကြားလက်ယုံဖြင့်အရဟတမဉဏ်ဘုံဉဏ်ကိုစိုက်သွားနိုင်တဲ့ပါရမီမျိုးစေ့ကောင်းတွေကလည်းထင်ရှားရှိနေတယ်။ဒါကလက်ငင်းမြင်တွေ့နေရတဲ့ဂုဏ်သိက္ခာတွေဒီတော့ရုပ်အဆင့်ကြည့်လိုက်ကြတော့လေအလွန်ကြီးညိုဝယ်ရအဆင့်ရှိတယ်။သက်တမ်းအဖြစ်လူတို့သက်တမ်းအနှစ်တသိန်းတန်းမှာလူသားဖြစ်နေရတယ်ဆိုပေမဲ့လို့အသက်သိကြီးပုံတော့မပေါ်သေးဘူးနော်။တောင်းတန်ကြောကြောခစ်လောက်မှရှိကောင်းရှိပါလိမ့်မယ်။လူပြိုတော့အရွယ်ဖြစ်ပါတယ်။ထိုအချိန်ကမှဒီပင်္ဂရာဘုရားရှင်ကလည်းနောက်တစ်ချိန်လေးတည်ခြင်းနဲ့ကဘာတသိန်းကြာခဲ့ရင်ဂေါရမအမည်ရှိသောဘုရားရှင်ဖြစ်လိမ့်မယ်ဆိုပြီးတော့နိယတဗျာဒိတ်စကားတွေမိန့်ကြတော့မူပါတယ်လက်ရှိပြစ္ဆုတ်ပန်အခြေအနေမှာတည်ရှိနေတဲ့ဂုဏ်သိက္ခာတွေကကြီးညိုပဲကောင်းသည်ကအကြောင်းတရားနောက်တစ်ချိန်ဂေါရမအမည်ရှိတော်မူသည့်ဘုရားရှင်ဧကံစင်စစ်ဖြစ်လိမ့်မယ်ဆိုတဲ့အကြောင်းကတရားဒီအကြောင်းနှစ်ခုကြောင့်ပွဲကြီးပြိဿတ်ထဲမှာအဝင်ပါဖြစ်နေတဲ့ဒီမေကလူလင်ကအလောင်းတော်သူ့မိတာရှင်တဲ့ကိုသိကြီးညိုသွားတယ်ကြီးညိုသွားတော့သူ့ရဲ့စဉ်းစားကံလေးတစ်ခုကဘယ်လိုစဉ်းစားလဲဒီလိုပုဂ္ဂိုလ်တို့ကငါကနောက်တော်ဘက်ကနေလိုက်ပါပြီးရေဘူးရေချမ်းကမ်းလှမ်းပြီးတော့ပါရမီဖြည့်ရမယ်ဆိုရင်တော့ငါအတွက်အချင်းကြီးတော့မဖြစ်နိုင်ဘူးလို့သူကဒီလိုလက်ခံတယ်အဲ့ဒီယုံကြည်ချက်ဖြင့်သူ့မိတာရှင်တဲ့တော့ပြန်ကြွသွားတော်မူတဲ့အချိန်ခါမှာနောက်တော်ဘက်ကနေရေဘူးရေချမ်းကမ်းလှမ်းရန်ဆိုတဲ့ဥတည်ချက်ဖြင့်လိုက်ပါသွားပါတယ်တော်ရရောက်တော့လဲဆရာတစ်ပည့်နှစ်ဦးနေထိုင်ကြတယ်ဆိုကြစို့သူ့မိသားရှင်တဲ့ကိုဝကြီးဝငယ်ပြုတ်ပြီးတော့နေထိုင်တဲ့အခါသူ့မိသားရှင်တဲ့ဘက်ကလည်းမိမိရဲ့တပည့်တော်ဖြစ်တဲ့ဒီမေကလွတ်လင်ကိုအလကားထားပုံတော့မပေါ်ပါဘူးနော်သမထဝိပဿနာဘာဝနာကျင့်စဉ်တွေကိုတော့ညွှန်ကြားကြတာပေးလိမ့်မယ်လို့ညွှန်လင်းရပါတယ်။ဘာကြောင့်လဲသူ့မိသားရှင်တဲ့ဒီနောက်တစ်ချိန်ခါမှာ
သဗ္ဗညုတ္တဉာဏ်ကိုမျှော်မှန်းပြီးတော့ပါရမီပန်းဆင်မြတ်နေတဲ့သူတော်ကောင်းကြီးတူဖြစ်ခြင်းကြောင့်သဗ္ဗညုတ္တဉာဏ်ရရှိအတွက်အကြောင်းသူဖြစ်နေတဲ့ဝိပဿနာဉာဏ်တွေကိုလည်းဒီပင်ကရာဘုရားရှင်ဓမ္မနာဂံမှတ်သားပြီးမကျင်ဘူးလို့တော့မပြောနိုင်ပါဘူးနော်ကျင့်ကြံကြုတ်ကိုပွားများအထုတ်မှာပဲဖြစ်ပါတယ်မိမိကျင့်ထားတဲ့သမထဝိပဿနာဘာဝနာကျင့်စဉ်တွေကိုမိမိကိုအမတန်ကြီးညိုလေးစားနေတဲ့တပည့်ကျော်တဦးကိုလည်းကြကြနက်နက်သင်ပေးမှာဖြစ်ပါတယ်ထိတ်တန့်ရောက်အောင်အမထုတ်နိုင်ပြီမဲ့လို့အတော်အသင့်တော့အထုတ်လိမ့်မယ်လို့ညွှန်လင်းရပါတယ်နော်အဲဒီလိုဆရာတပည့်နှစ်ဦးနေရာကနေဒီနေ့ဘာဖြစ်လာလဲမိုးဆိုးတယောက်ကဆရာတပည့်နှစ်ဦးနေတဲ့ကျောင်းတန်ခါလေးရောက်ရှိလာပြန်တယ်ဒီမိုးဆိုးနဲ့သွားပြီးတော့ပေါင်းဖို့မိမေကလူလင်ကလူမိုက်နဲ့သွားပေါင်းလိုက်တာပဲမုံဆိုးနဲ့သွားပြီးပေါင်းဖို့မိရကနေနောက်ဆုံးဒီမုံဆိုးကဆွဲဆောင်နာနဲ့သူ့မိတာအရှင်သစ်ကိုတော်ထဲမှာပြစ်ထားခဲ့ပြီးတော့လူတို့ထံမုံဆိုးနဲ့ပြန်ပြီးတော့ပါသွားပြန်တယ်လူတို့ဌာနေရောက်ပြန်တော့လေဒီမိတ်ဆွေရုပ်ရဲ့ဆွဲဆောင်မှုကြောင့်ပဲမိခင်ဖြစ်သူကိုသွားပြီးတတ်မိတယ်မာတုခါရကကံပေါ့နော်အလွန်ကြီးလေးတဲ့ကံတစ်ခုသွားလွန်ကျိုးမိတယ်ထိုအချိန်ကလူတို့တက်တန်းဒီအနှစ်တသိန်းတန်းရှိခြင်းကြောင့်အနှစ်တသိန်းတန်းမှာတည်ရှိနေတဲ့လူသားတို့ရဲ့ကိုကျင့်သီလကတော့အခုလိုအနှစ်တရာဝန်းကျင်လောက်မှာတည်ရှိတဲ့လူသားတွေရဲ့ကိုကျင့်သီလတဲ့တော့ပို့ပြီးဖြူစင်လိမ့်မယ်ဆိုတာကတော့မျှော်လင့်လို့ရပါတယ်အနှစ်တသိန်းတန်းဒီရေပုံရအဖြစ်ငါးပါးသီလခံမြဲတဲ့သူတော်ကောင်းတွေပေါ်များတဲ့ခေတ်ကြီးဖြစ်ပါတယ်ထို့ပြင်ဒီမိဘနှစ်ပါးကလည်းဒီမင်္ဂလာဘုရားရှင်ရဲ့သာသနာတော်နဲ့နှစ်ပေါင်းတသိန်းလောက်ကြုံကြရမယ်မိဘတွေဖြစ်နေခြင်းကြောင့်ဘုရားရှင်ရဲ့အရိယာသူတော်ကောင်းတပည့်တာဝကတွေမဖြစ်ဘူးလည်းမပြောနိုင်ပါဘူးနော်ဒါလောက်ကျေးဇူးကိုကြီးပါနေတဲ့မိဘနှစ်ပါးတဲ့ကမိခင်ဖြစ်သူကိုတွားပြီးတော့တတ်လိုက်တဲ့အတွက်ဒီမေကလူလင်ဘာဖြစ်တယ်လဲထိုဘဝကနေသုတည်ပြီးတော့ငရဲရောက်သွားလိုက်တာလေးသိင်ခြင်းနဲ့ကဘာတသိန်းကာလကြားတယ်လို့အထက်ကရာကတော့ဒီလိုဖော်ပြထားပါတယ်နော်မကောင်းတဲ့မိတ်ဆွေရုပ်တဦးနဲ့သွားပြီးပေါင်းဖော်လိုက်ရခြင်းကြောင့်တခါကြီးဒီကောင်းတဲ့အကျိုးရသလားမကောင်းတဲ့အကျိုးရလားမကောင်းတဲ့အကျိုးတယ်လေးသိင်ခြင်းနဲ့ကဘာတသိန်းကာလပတ်လုံးအပယ်လေးပုံမှကြွခွင့်လွတ်ခွင့်မရဘူးလို့ဒီလိုအထက်ကရာကတော့ဖော်ပြထားတယ်နော်ကဲတို့ပြောကြဆိုဘာဖြစ်လာလဲတစ်ချိန်မှာဥစဉ်တို့သူမိရာရှင်တဲ့ကလည်းလင်းတင်ချင်တဲ့ကဘာတသိန်းခရီးကိုဖြတ်ကျော်ပြီးပါရမီတွေဖြည့်လိုက်တဲ့အတွက်သဗ္ဗညောသမ္မာသမ္ဗုဒ္ဓဘုရားရှင်အဖြစ်သို့ရောက်ရှိသွားပြီ။တောဋ္ဌိပြည်မစေတွန်းကြောက်တိုက်မှာတရင်သုံးပြီးတော့သာသနာပြုနေပြီ။ထိုချိန်ကမှတောဋ္ဌိကဂုံတယ်တချို့လေသမောခီးဖြင့်ပင်လယ်ခီးကိုဖြတ်တဲ့အချိန်ခါပင်လယ်ထဲရောက်တော့ငါးကြီးတစ်ကောင်ကနေပြီးတော့နောက်ကနေဒီသမောကိုဟပ်ဖို့ရန်အတွက်ပဇာကြီးဟပ်ပြီးတော့လိုက်တယ်။အဲဒီချိန်ခါကျတော့မှလေသမောပေါ်မှာပါနေတဲ့ဂုံတယ်တွေကနေပြီးတော့ဂေါရမမြတ်စွာဘုရားကေတော်မူပါဖျက်ဂေါရမမြတ်စွာဘုရားကေတော်မူပါဖျက်ဆိုပြီးတော့လှမ်းပြီးတန်းတတ်ကြတယ်။အဲဒီခါဒီငါးကြီးကဂေါရမဆိုတဲ့အတန်ကြားလိုက်တော့မှနောက်ပြန်ဆုတ်သွားတယ်။ဟိုလေးသိင်ချင်းတဲ့ကဘာတသိန်းတက်ကဒီပင်ကရာဘုရားရှင်ကနေနောက်တစ်ချိန်ဂေါရမအမည်ကြီးသောဘုရားရှင်ဖြစ်လိမ့်မယ်ဆိုတဲ့ဗျာဒိတ်စကားနားထဲမှာလာပြီးတော့ကြားနေကုသိုလ်ကောင်းမှုဒီဘဝတစ်ခုမှာအနည်းငယ်ပဲဖြစ်ခြင်းဖြစ်ပါစေနော်မန္တရာဝစီဒုက္ခမှာထုတ်ဆောင်ကဲတင်နိုင်တဲ့စွမ်းအားအပြည့်အဝရှိအောင်သာမိမိကထူထောင်ထားပါအနည်းငယ်သောကုသိုလ်ဒီပင်သရဝတယောက်ကိုသန္တရာဝစီဒုက္ခမှာလွတ်အောင်ကျွတ်အောင်ထုတ်ဆောင်ကဲတင်ပေးနိုင်တဲ့စွမ်းအားတွေရှိပါတယ်အဲ့ဒီသင်္ခါကြတော့မှဒီငါးကြီးလဲဩငါ့ရဲ့ဆရာသူ့မိတာရှင်သေးဒီပင်လူလောကမှာဂေါရမအမည်ရှိတဲ့ဘုရားဖြစ်နေပြီကိုဆိုပြီးတော့ဂေါရမဘုရားရှင်ရှိရာဖြစ်တဲ့လူလောကရောက်ခြင်းနဲ့စိတ်ထားဖြင့်နေလိုက်တာမကြမီအတွင်းငါးဘဝကသုတည်ပြီးတော့သောတိဒီမှာအမျိုးကောင်းသားလေးတူတာဖြစ်ပါတယ်အချိန်တန်အရွယ်ရောက်တော့သာသနာ့ဘောင်ဝင်ရောက်ပြီးရှင်ရန်ပြုတယ်ရှင်ရန်ပြုပြီးမြတ်စွာဘုရားကိုသွားပြီးဖူးမြော်ကြောက်လိုက်တော့မြတ်စွာဘုရားကသူ့ကိုကြည့်ဓမ္မရုစီတဲ့သူ့နာမည်ကဘယ်နဲ့တော့ဓမ္မရုစီမင်းနဲ့ငါနဲ့မတွေ့ရတာအမတန်ကြာသွားပြီကိုဆိုပြီးတော့မြတ်စွာဘုရားကအမိန့်ရှိတယ်ဘယ်လောက်ကြာလဲလက်သိချင်းနဲ့ကဘာတသိန်းကြာသွားတယ်နော်ဒါဘာကိုအခြေခံလဲပြောချင်တာကလူမိတ်နဲ့ပေါင်းတဲ့အတွက်ရရှိတဲ့
အပြစ်ဒါကိုလည်းအခြေခံတယ်ပညာရှိသူတော်ကောင်းတဲ့ပေါင်းဖော်ရအကျိုးကြောင့်ရရှိတဲ့အကျိုးကိုလည်းအခြေခံပါတယ်နောက်တစ်ခုကတော့လူတို့သက်တမ်းအနှစ်တစ်သိန်းတန်းလောက်မှတည်ရှိနေတဲ့မိခင်တို့ကိုတတ်ရတယ်ဆိုတာမှန်မှန်ခံယူချက်နဲ့တော့မတတ်နိုင်ဘူးခုလိုပေါ့နတ္ထိမာတာနတ္ထိပိတာဟောအမေဆိုတာမရှိဘူးအဖေဆိုတာမရှိပါဘူးအမေအဖေမှာမကောင်းတာပြုလို့အဖေအပေါ်မှာမကောင်းတာပြုလို့မကောင်းကြမရနိုင်ပါဘူးဆိုတဲ့ဒီခံယူချက်မရှိဘူးလို့မပြောနိုင်ဘူးမှားယွင်းတဲ့ခံယူချက်ဒီမှားယွင်းတဲ့ခံယူချက်တစ်ခုကိုလက်ခံထားလိုက်တဲ့အတွက်ထိုပုဂ္ဂိုလ်ဒီတတိအချမ်းမဲ့နဲ့ငရဲဆိုတဲ့ဘုံဘွားကြီးတစ်ခုကသူ့ကိုလှမ်းပြီးဖိတ်ခေါ်နေပြီရှိကြနေပြီရှိကြလိုက်တာမှဒီငရဲမှာသူဘလောက်ပျော်မွေ့နှိမ့်ချက်ရမလဲလေးတင်ချင်းနဲ့ကဘာတသိန်းကြာသွားတယ်ဒါကြောင့်ဆရာတော်ပဲနှစ်ဦးကိုလှမ်းပြီးကြည့်လိုက်မယ်ဆိုရင်ဆရာဖြစ်သူကလေးတင်ချင်းနဲ့ကဘာတသိန်းအတွင်းပါရမီဖြစ်လိုက်လို့ဘုရားဖြစ်ပြီတအိုးကဘုရားဖြစ်တော့လေတူကငါဖြစ်တုံးပဲဖြစ်နေသေးတယ်ဘာအခြေခံလဲဓာတ်အခြေခံတယ်တအိုးကပါရမီဓာတ်လို့ခေါ်ဆိုအပ်တဲ့ကုသိုလ်ဓာတ်တွေကိုမွေးမြူတယ်တအိုးကအကုသိုလ်ဓာတ်တွေကိုမွေးမြူရေးပြုလုပ်ခဲ့တအိုးကသမ္မာဒိဋ္ဌိခံယူချက်ရှိခဲ့တယ်တအိုးကမိစ္ဆာဒိဋ္ဌိခံယူချက်ထဲရောက်သွားတယ်တအိုးကပညာရှိသူတော်ကောင်းတွေနဲ့ပေါင်းဖော်ရှင်တွဲမိဝဲစိကတဲ့တအိုးကလူမိုက်နဲ့သွားပြီးတော့ပေါင်းဖော်ရှင်တွဲမိဝဲစိကမိတယ်ဒါကြောင့်ဒီကကြီးတွေလူမိုက်နဲ့ပေါင်းခြင်းကြောင့်ရရှိတဲ့အပြစ်တွေတတ်တဲ့သာတာအပြစ်မျိုးဟုတ်သလားမဟုတ်ဘူးဒါသိကြောက်ဖို့ကောင်းတယ်နော်ဒါကြောင့်လူမိုက်ဆိုတာကဘာဖြစ်လဲဒုညောတေယသောဟောတိသမ္မာဝုဒ္ဓပကုတ်ပတိဒါအဂိတိဖြစ်တဲ့သိကြောက်နေဒုညောနိမလမ္မာကိုတေယသောအထွတ်အမြတ်ထတတ်သည်ဟောတိဖြစ်နိမလမ္မာကိုမှဒီလူမိုက်ကအထွတ်အမြတ်ထတတ်ဒီတော့အရှင်မြတ်ဒီလိုဆိုရင်နိမလမ္မာတပည့်တော်တို့ဘယ်လိုခွဲမလဲဒီလိုတော့မေးခြင်းရှိနော်ဘုရားတို့သာသနာတော်ကဘုရားရှင်ဟောထားတဲ့အနှစ်တိတာနိမလမ္မာခွဲတဲ့စနစ်ဖြစ်ပါတယ်အလုံးကြားဘူးတဲ့လမ်းမဲ့ခင်ခေါ်တယ်မဲ့ခင်ဘယ်နှပါးရှိလဲ7ပါးဗုဒ္ဓဘာသာရဲ့လို့ဖြစ်လာပြီးသာသနာတော်ကိုယုံကြည်ပြီးဆိုရင်တော့ဒီမဲ့ခင်7ပါးအကြောင်းတော့သိထားတဲ့နော်ဘာတွေလဲမဲ့ခင်7ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိအဲ့ဒီနဲ့ထိတဲ့ဆန့်ကျင်ဘက်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝမိစ္ဆာဝါယမမိစ္ဆာတတိမိစ္ဆာသမာဓိဆိုတာလည်းထိတဲ့ဆန့်ကျင်ဘက်ရှိပါတယ်သမ္မာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိနှစ်ခုသမ္မာသင်္ကပ္ပနဲ့မိစ္ဆာသင်္ကပ္ပနှစ်ခုလမ်းနှစ်သွဲစီရှိတယ်ဒါရင်ကကောင်းဒါပဲနော်ဘုရားစာရှိတဲ့အရိယာသတော်ကောင်းတွေကဘုရားစာရှိတဲ့အရိယာသတော်ကောင်းတွေကတော့လမ်းနဲ့လွယ်ရှိတဲ့အ ਨੇ ကသမ္မာဒိဋ္ဌိလမ်းဘက်ကိုလိုက်တယ်လူမိုက်ကမိစ္ဆာဒိဋ္ဌိလမ်းဘက်ကိုလိုက်တယ်လမ်းရင်မတူကြဘူးပြီးတော့ဒီသမ္မာဒိဋ္ဌိဘာကိုသမ္မာဒိဋ္ဌိခေါ်တယ်ခဏပြောနေတယ်နော်ဒုက္ခေညာဏဒုက္ခသမုဒယညာဏဒုက္ခនិရောဓေညာဏဒုက္ခនិရောဓဂามိနိယပฏิပဒါယညာဏဒုက္ခသစ္စာသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိသမုဒယသစ္စာကိုသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိនិရောဓသစ္စာကိုသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိမဂ္ဂသစ္စာကိုသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိအကျဉ်းစားအဖြစ်ခွဲလိုက်ရင်ဘယ်နှမျိုးရှိလဲ၄မျိုးဒီ၄မျိုးကိုပဲသတ္တသစ္စာသမ္မာဒိဋ္ဌိလို့ဒီလိုလဲခေါ်တယ်ဒီသတ္တသစ္စာသမ္မာဒိဋ္ဌိလို့ပြောလိုက်ရင်သမ္မာဒိဋ္ဌိဟူသမျှအလုံးဒီသတ္တသစ္စာသမ္မာဒိဋ္ဌိမှာလာပြီးအကုန်လုံးဥတိုက်ပါတယ်ကာမတက္ကရာသမ္မာဒိဋ္ဌိဆိုတာကမရှိဘူးလားလို့မေးရင်အဲ့ဒါသမုဒယသစ္စာကိုဟုတ်တိုင်းမှန်စွာသိတဲ့သမ္မာဒိဋ္ဌိဒီကာမတက္ကရာသမ္မာဒိဋ္ဌိထဲမှာအကျုံးဝင်နေတယ်နော်တနည်းအားဖြင့်ကာမတက္ကရာသမ္မာဒိဋ္ဌိကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့သမ္မာဒိဋ္ဌိဒီသမုဒယသစ္စာကိုဟုတ်တိုင်းမှန်စွာသိနေတဲ့သမ္မာဒိဋ္ဌိစီးရင်ထဲမှာလာပြီးတော့ဝင်သွားပါတယ်နော်ဇာနာသမ္မာဒိဋ္ဌိတို့ဝိပဿနာသမ္မာဒိဋ္ဌိတို့မရှိတော့ဘူးလားလို့မေးရင်ရှိပါတယ်အဲဒီဇာနာသမ္မာဒိဋ္ဌိတို့ဝိပဿနာသမ္မာဒိဋ္ဌိတို့ကဒုက္ခသစ္စာစီးရင်ထဲမှာအလုံးအကျုံးဝင်သွားကြတယ်ဒုက္ခဇန်တရားတွေဝိပဿနာဉာဏ်နဲ့တနည်းတစ်ပုံအဖြစ်ဒုက္ခသစ္စာအမိရကြတယ်ဘာကြောင့်လဲ
ဖြစ်ပြနှစ်တန်နှိမ့်စေတန်ကြောင့်တရားမစဲလွန်ဆင်းရဲဤဟောတိပိဋကတရဆိုတော်ကြီးဆုံးမထားတာနော်ဖြစ်ချင်းတန်ကြက်ဖြင့်အမျက်မပြတ်နှင်းပန်းနှိမ့်စေခံရသည့်အတွက်ကြောင့်ဒုက္ခမြည်တယ်ဇန်တရားတွေလည်းဖြစ်ချင်းတန်ကြက်ဖြင့်အနှိမ့်စေခံရတယ်ဝိပဿနာဉာဏ်တွေလည်းဖြစ်ချင်းတန်ကြက်ဖြင့်အနှိမ့်စေခံရတယ်ဒါကြောင့်သူတို့လည်းဒုက္ခသစ္စာရှင်းထဲမှာအကုန်လုံးအကျုံးဝင်ပါတယ်ဒါကြောင့်ဇာနာသမ္မာဒိဋ္ဌိဝိပဿနာသမ္မာဒိဋ္ဌိတွေလည်းဒုက္ခသစ္စာရှင်းထဲမှာဝင်နေတော့သမ္မာဒိဋ္ဌိဟူသည်မြတ်တွေသုတ္တသစ္စာသမ္မာဒိဋ္ဌိထဲမှာလာပြီးအကုန်လုံးပေါင်းစုံသွားတာပေါင်းစုံသွားလိုက်တော့ကဲဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိလို့ပြောခဲ့ရင်ဘာကိုဒုက္ခသစ္စာခေါ်တယ်လဲသံခိတ်တေနပိစုပါဒာနဲ့ခန္ဓာဒုက္ခအကျဉ်းချုပ်အဖြစ်လိုရင်းတိုရှင်းပြောခဲ့မယ်ဆိုရင်ဥပါဒာနဲ့ခန္ဓာ၅ပါးသည်ဒုက္ခသစ္စာဘာဒီဒုက္ခသစ္စာလဲဥပါဒာနဲ့ခန္ဓာ၅ပါးအဲ့ဒီလောက်တော့ယောဂီပုဂ္ဂိုလ်ကမှတ်ထားတတ်ဖို့လိုတယ်နော်မိမိတို့ကဒီသစ္စာလေးပါးကိုသိအောင်ကြိုးပမ်းရတော့မယ်ကြိုးပမ်းရတော့မယ်အပိုင်းမှာဘာကိုဒုက္ခသစ္စာခေါ်တယ်လို့မှမသိထားဘူးဆိုရင်ဒီဒုက္ခသစ္စာသိအောင်ငါကြိုးပမ်းမဲ့ဒုက္ခသစ္စာတွေကဘာဒီဆိုတာမှသိမထားဘူးဆိုရင်ဘယ်လိုလုပ်ကြိုးပမ်းမလဲဘယ်လိုလုပ်အထုတ်မလဲအထုတ်လို့ဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးเนาะဒါတော့တတိထားဒီတော့ဒီသံခိတ်ဒေနပိစုပါရณะခန္ဓာဒုက္ခအယအကျဉ်းချုပ်အဖြစ်ဥပါဒာနဲ့ခန္ဓာ၅ပါးဒီဘာသစ္စာလဲဒုက္ခသစ္စာတရားဘာလဲဥပါဒာနဲ့ခန္ဓာ၅ပါးရူပပါဒာနဲ့ခန္ဓာဝေဒနုပါဒာနဲ့ခန္ဓာသိညုပါဒာနဲ့ခန္ဓာသင်္ခါရုပါဒာနဲ့ခန္ဓာဝိညာဏုပါဒာနဲ့ခန္ဓာဘယ်နှပါလဲ၅ပါးဘာကုခန္ဓာခေါ်လဲအပေါင်းအစုဘာတွေပေါင်းစုထားတယ်ပြီးတော့မှပြောအပေါင်းအစုကိုခန္ဓာခေါ်တယ်ဆိုတော့ဘာကိုဥပါဒနာခေါ်လဲတဏှာဒိဋ္ဌိတို့ကနေငါဟာလို့စွဲယူရဖြစ်တဲ့အပေါင်းအစုဖြစ်တဲ့၅ခုကိုဥပါဒနာလို့ဒီလိုခေါ်တာတဏှာဒိဋ္ဌိတို့ကငါဟာလို့စွဲတယ်ယုတ်တရားကိုလည်းငါလို့စွဲတယ်ငါဟာလို့စွဲတယ်ဝေဒနာသင်ညာသင်္ခါရဝิญဉ်တွေကြတော့လေသဘာဝတွေကငါလို့ဆွဲတယ်ငါဟာလို့ဆွဲတယ်အဲဒီလိုငါဟာလို့တဏှာတိတို့ဖြင့်လှမ်းဆွဲယူရဖြစ်နေတဲ့ဒီခန္ဓာ၅ပါးကိုဥပါဒာနဲ့ခန္ဓာ၅ပါးလို့ဒီလိုခေါ်တာအဲဒီတော့အပေါင်းအစုဆိုတာကဘာတွေပေါင်းစုထားတယ်ဒီပိုင်းနဲ့ပတ်သက်လို့ဘုရားရှင်ကိုရော်ရင်ကခန္ဓာဝက်ကတန်ရုပ်ပါဠိတော်ခန္ဓာသုတ်တံမှာအတိအကျရှင်းထားတယ်နော်ယံကိစီရူပအတိတနာဂတပိစုပ္ပန္နဣဇတံဝဗိဒံဝဩလာရိကဝဒုက္ခမဝါယိနဝပဏိတံဝယန္တုရေတန္တိကေဝသာတောဥပါဒနိယအယံဟုတ်သတိရူပုပ္ပါဒာနဲ့ခန္ဓောအတိတ်ယုတ်တရားပိစုပ္ပန်ယုတ်တရားအနာဂတ်ယုတ်တရားဣဇတယုတ်တရားဗဟိတယုတ်တရားဘယ်လောက်ရှိလဲအတိတ်ယုတ်တရား28မျိုးအနာဂတ်ယုတ်တရား28မျိုးပိစုပ္ပန်ယုတ်တရား28မျိုးဣဇဒယုတ်တရားယောက်ျားမိန်းမမခွဲပဲပြောရင်28မျိုးပဲခွဲခြားပြောခဲ့ရင်တော့ယောက်ျားမှာ29မျိုးမိန်းမမှာ29မျိုးဗိဓယုတ်တရားယောက်ျားမိန်းမမခွဲပဲပြောရင်လည်း28မျိုးပဲဟုတ်တယ်မလားခွဲပြောရင်လည်းယောက်ျားမှာ29မျိုးမိန်းမမှာ29မျိုးပဲဩလာရိကခေါ်တဲ့ယုံရင်ကျမ်းတဲ့ယုတ်တရားက12မျိုးဒုက္ခမခေါ်တဲ့သင်္ကေနုညာနေတဲ့ယုတ်တရားက16မျိုးယုံ28ပါးလောက်တော့သိထားဖို့လိုတယ်နော်အဲ့တော့ဒီယုံ28ပါးထဲမှာမျက်စိအကြည်နာအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်အကြည်ခေါ်တဲ့ပတ္တာဒယုတ်အကြည်ယုတ်5မျိုးကဩလာရိကယုတ်လို့ခေါ်တယ်ယူပါယုံတတ္တယုတ်ခန္ဓာဝရတ္တယုတ်ဖုဒ္ဓဘာယုတ်လို့ခေါ်ဆိုအပ်တဲ့အစဉ်အတန်အနံအယတာအတွေ့အထိအဲ့ဒီအာယုတ်ခုနှစ်ခုအတွေ့အထိဆိုတာကပထဝီတေဇောဝါယောခုလက်ကလေးနဲ့ထိထားတဲ့နေရာနည်းနည်းအာယုံစိုက်ကြည့်ပါထိထားတဲ့နေရာမှာမာတဲ့သဘောသိနိုင်တယ်တနည်းအားဖြင့်မာကျန်လေးပြောချောပေါ်သိနိုင်တယ်ပူရာအေးတာသိနိုင်တယ်ထောက်နေတွန်းနေတာသိနိုင်တယ်ဒါဖြင့်ထိလို့သိနိုင်တဲ့ရုပ်သည်ပထဝီတေဇောဝါယောဒီဓာတ်သုံးခုပဲဒါကိုဖုဒ္ဓဘာယုံလို့ခေါ်တယ်အဲ့ဒီအကြည်ယုတ်၅ခုနဲ့အာယုံယုတ်9ခု2ခုပေါင်းကိုဩလာရိကယုံရင်ကျမ်းတဲ့ယုတ်ဘာဖြစ်လို့သူတို့ကိုယုံရင်ကျမ်းတဲ့လို့ပြောရလဲရှုနေတဲ့ယောဂဝတ္တပုဂ္ဂိုလ်ရဲ့အသိဉာဏ်မှာထင်လွယ်မြင်လွယ်လို့
ကျန်တန်နေလို့ဩလာရိကယုတ်လို့ခေါ်တယ်ယုတ်28ပါးထဲမှာဒီဩလာရိကယုတ်12ခုနှုတ်လိုက်ကျန်နေတဲ့ယုတ်တရားတွေကိုဒုက္ခမယုတ်လို့ခေါ်တယ်16ခုရှိတယ်နော်နောက်တစ်ခုဟိနပဏိတဟိနယုတ်ညံ့တဲ့ယုတ်တရားအကုသိုလ်ရဲ့အကျိုးဖြစ်နေတဲ့ယုတ်တရားတွေကိုဟိနကုသိုလ်ရဲ့အကျိုးဖြစ်တဲ့ယုတ်တရားတွေကိုတော့ပဏိတတနည်းအားဖြင့်အကုသိုလ်ရဲ့အကျိုးတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ယုတ်တရားတွေကိုဟိနကုသိုလ်ရဲ့အကျိုးတရားတွေနဲ့ရှင်တွဲပြီးဖြစ်ပေါ်နေတဲ့ယုတ်တရားတွေကိုပဏိတစသဖြင့်ဒီလိုခွဲရပေါ့ဒုရအတိညာနဲ့ဝေးတဲ့ယုတ်တန်တိကအတိညာနဲ့နီးတဲ့ယုတ်ကျွနေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့အတိညာနဲ့နီးကပ်တဲ့ယုတ်ဆိုတာကခုနကဩလာရိကယုတ်တွေပဲသူတို့ကကျွလို့ထင်လွယ်မြင်လွယ်တယ်ကျွနေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့အတိညာနဲ့ဝေးတဲ့ယုတ်ဆိုတာကဒုရနော်ကျွနေတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့အတိညာနဲ့နီးတဲ့ယုတ်ဆိုတာကတန်တိကနီးတဲ့ယုတ်ကဩလာရိကယုတ်ဝေးတဲ့ယုတ်ဆိုတာကဒုက္ခမယုတ်တွေနော်ပေါင်းလိုက်တော့ဘယ်နှမျိုးလဲ17မျိုးအဲ့ဒီ17မျိုးသောအချင်းအဖြစ်ဒီနေတဲ့အစုအပုံကိုခန္ဓာလို့ခေါ်တယ်အဲ့ဒီ17မျိုးသောအချင်းအဖြစ်ဒီနေတဲ့ဒီအစုပုံကသာတဝအာတောတရားတို့အာယုံယူရာ30ဘုံနေပြည်အတွင်းမှာလည်းတည်ရှိမယ်ဥပဒါနိယတဏှာတိတိတို့ဖြင့်ငါငါဟာလို့လှမ်းပြီးဆွဲယူရလည်းဖြစ်ခဲ့မယ်ဆိုရင်အဲ့ဒီ17မျိုးသောအချင်းအဖြစ်ဒီနေတဲ့ယုတ်တရားအစုအပုံကိုရူပုပါဒာနဲ့ခန္ဓာလို့ခေါ်တယ်ဒီလိုဘုရားရှင်ကရှင်းထားတယ်အလားတူပဲ17မျိုးသောအချက်ဖြင့်တည်နေတဲ့ဝေဒနာခံစားမှုအစုအပုံကိုဝေဒနုပါရနဲ့ခန္ဓာ17မျိုးသောအချက်ဖြင့်တည်နေတဲ့မှတ်သားမှုပညာတရားအစုအပုံကိုသင်္ညုပါရနဲ့ခန္ဓာ17မျိုးသောအချက်ဖြင့်တည်နေတဲ့စေတသိက်သင်္ခါရတရားအစုအပုံကိုသင်္ခါရုပါဒနဲ့ခန္ဓာ17မျိုးသောအချက်အဖြစ်တည်နေတဲ့အသိစိတ်ဝိညာဉ်တရားအစုအပုံကိုဝိညာဏုပါဒနဲ့ခန္ဓာဒီလိုခေါ်တယ်အလုံးသည်သာတဝဥပါဒာနိယ30အာသောတရားတို့ရဲ့အာယုရ30ဘုံအတွင်းမှာလည်းတည်ရှိတယ်တဏှာဒိဋ္ဌိတွေဖြင့်ငါငါဟာလို့လှမ်းဆွဲယူရတရားတွေလည်းဖြစ်တယ်အဲ့ဒီတရားအလုံးကိုဘာလို့ခေါ်လဲဥပါဒာနဲ့ခန္ဓာတွေလို့ခေါ်တယ်အဲ့ဒီဥပါဒာနဲ့ခန္ဓာ၅ပါးသည်သစ္စာဒေသနာတော်နိယဘာသစ္စာလဲဒုက္ခသစ္စာတရားထိုဒုက္ခသစ္စာအမိရတဲ့17မျိုးသောအချက်ဖြင့်ဒီနေတဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးကိုသိနေတဲ့ဉာဏ်ကိုဘာဉာဏ်ခေါ်လဲဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ထိုဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ကိုသမ္မာဒိဋ္ဌိတစ်ခုလို့ဒီလိုပြောတယ်အဲ့ဒီတော့ဒီသမ္မာဒိဋ္ဌိစည်းရင်းထဲမှာပေါ့ကြည့်လိုက်မယ်ဆိုရင်အတိတ်ခန္ဓာ၅ပါးလည်းမပါဘူးလားပါနေတယ်ပစ္စုပန်ခန္ဓာ၅ပါးလည်းမပါဘူးလားပါတယ်အနာဂတ်ခန္ဓာ၅ပါးလည်းမပါဘူးလားပါတယ်အဲ့ဒါဟာလမ်းမှန်မယ်စကားကတော့အစွန်းတော့မလွတ်ဖြစ်တော့မယ်နဲ့တူတယ်နော်လမ်းမှန်ကိုလမ်းမှန်လုပ်ပြခဲ့ရင်တော့ဒါပုံစံကြပါမလားမကြဘူးဒါတတိထားကြနော်အနေယနယတိဒုံမေတောအတုရာယနိယုံဇတိဒုံနယောတေယသောဟောတိသမ္မာဝတ္တောဘဂုတ်ပတိဒုံနယောနိမလမ္မာကိုတေယသောအထွတ်အမြတ်ထာရတိဟောတိဖိနိမလမ္မာကိုသူကအထွတ်အမြတ်ထားတယ်ခုနက17မျိုးသောအကျင့်အဖြစ်ကြည်နေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုသိ